တော်ငါးရာ62ခုလူတို့ရဲ့ဟောဟာကောဇာတက္ကရိက1389ခုနှစ်ပြာသူလာဇန်ရှိရဲ့ခရစ်နှစ်2019ဒီဇင်ဘာလရဲ့ခရစ်စမတ်ညလို့အာလုံတိလက်ခံထားကြတဲ့25ရက်နေ့တနင်္လာနေ့ညချမ်းမင်္ဂလာရှိပြီးတော့ကောင်းမြတ်တဲ့ညချမ်းချိန်ကာလသမယဝေရန်ကုန်တိုင်းတောင်ဩကလာပမြို့နယ်23ရက်ကွယ်ဝရုဏလမ်းမိသားစုသတ္တသုခမိသားစုစွမ်းလောင်အသင်းတို့ပေါင်းစုကောင်းမှုပြုလို့ကျင့်ပကုသိုလ်အပ်သည်ဘေဇမ၅ချိန်မြောက်စွမ်းလောင်အောင်ပွဲဓမ္မပူဇာသဖြင့်လေးညတာစီရင်ကျင်းပရာယနေ့နောက်ဆုံးညအခမ်းအနားဝယ်တရားကျေခင်စိတ်ကောင်းဝင်လို့တရားဝယ်မတင်အလူရှင်များအသေးသေးနဲ့ဟောဒီတရားယဉ်ပြင်မန်းတဲ့အတွင်းတို့အားခဲတာရောက်လာကြတဲ့တနည်းအားဖြင့်တို့များရဲ့ဘဝမှာအကောင်းဆုံးအဖော်နဲ့အကောင်းဆုံးမိတ်ဆွေအားကိုးစရာအကောင်းဆုံးအရာဝတ္ထုကိုလက်ညှိုးညွန်ပြပါဆိုရင်မြတ်ဗုဒ္ဓရဲ့အဆုံးအမဓမ္မစကားတွေပဲရှိတယ်လို့ဒီလိုမြင့်မြတ်တဲ့သူတော်ကောင်းများရဲ့စိတ်တဲ့ရင်ဝယ်မှာထွေးပိုက်လို့အခဲကတရားသဖြင့်ပြင်တို့ရောက်လာကြတဲ့သာသနာ့ဆွေတော်မျိုးတော်မိသားစုများယနေ့ညဟောနာကြီးညိုကြဖို့ဆိုပြီးတော့တရားတော်ကိုရွေးထုတ်ခဲ့ပါတယ်ဒီနေ့ညတော့တရားကောင်းစဉ်ကိုရှေ့ဥသောမပြောပဲနဲ့တရားဟောပြောပြီးနောက်ဆုံးမှတရားနာပရိသတ်တရားဟောဖို့ညှိပြီးတော့တရားနာမယ်လေးပြီးမှဖြစ်ပါတယ်။ဒါကြောင့်မလို့ပရိသတ်ရေဒီနေ့ညတရားနာမယ်ကိုမေမာမှသိရမယ်။တရားပြီးမှသိရမယ်။ဟုတ်လား။တရားနာမယ်ကိုဗမာမှသိရမယ်။ဒါတော့ကယောတယောမှာဗီဒီယိုယုံရှိတယ်။ဘာရှိလဲ။ဟိုရင်တော့ကခုလိုတယ်လီဗီရှင်းတွေ၊ TV တွေ၊ Internet တွေမရှိသေးတော့ယောတယောမှာ Black and White TV လေးတစ်လုံးစပွဲပေါ်တင်ထားတစ်ရွာလုံးလာဝိုင်းကြည့်။ည6နာရီ9နာရီကြည့်လားမကြည့်ဘူးလား။ကြည့်တဲ့အခါကျတော့အပွဲတွေ၊စီးရီးပွဲတွေနော်ဒီလိုစီးရီးတွေ၊ DVD ပွဲတွေတော့မဟုတ်သေးဘူး။အရင်တိတ်ရစ်တဲ့အပွဲတွေအလုံးသိဘူးတဲ့နော်အလုံးမြင်မှုရအဲ့ဒီအခွေတွေပြတဲ့ခက်ဆိုတော့အဲ့ဒါရွာကနေမြို့တက်တက်ပြီးတော့ဒီညတညတညပြဖို့အတွက်အခွေတွေသွားမငားရဘူးလားငားရတော့သားလုံးသူတို့အဖေလုံးသူကသွားပြီးတော့မြို့တက်အခွေငားခိုင်းတော်တော်နဲ့ပြန်မရောက်ဘူးပြရမှာည9နာရီ6နာရီခွဲနေပြီသားလုံးသူကပြန်မရောက်သေးဘူးသို့တော့ပရိသတ်တွေကသိကျင်ပြီဒီညဘာကားပြမှာလဲမသိကျင်ဘူးလားသိကျင်တော့အဖေလုံးသူကမိုက်ကင်ပြီးတော့ဟောတယ်တဲ့ဒီဗီကြည့်ရုပ်ရှင်ဗီဒီယိုကြည့်လာမဲ့ကြီးရွာထဲမှာရှိတဲ့ပြိဿတ်ယနေ့ညပြမဲ့ဇကားရဲ့နာမည်ကတော့သာပြန်လာမှသိမယ်ဇကားနာမည်ပါတဲ့တော့အဲ့ဒါကိုရွာထဲကသူတွေကတကယ်အမှတ်နေတာဇကားနာမည်သာပြန်လာမှသိမယ်ဆိုတော့ကောင်းမဲ့ကောင်းပဲဟုတ်လားဒါကြတဲ့ညတော့ဇကာသွားငားတဲ့သားပြန်မလာသေးလို့ဇကာနာမည်ကပါတယ်လေ။သားပြန်လာမှသိမယ်တဲ့မင်းသမီးကတော့စုံမျက်နဲ့နန္ဒာဟိတဲ့။မင်းသမီးကဘယ်သူနဲ့ဘယ်သူလဲ။ဟာငါရောက်တော့ပဲရွာသားတွေသဘောကျနော်။ဟုတ်လားရွာသားတွေပါပြက်တယ်။အေးသဘောကျတယ်နော်။ဒါကြောင့်လို့ဦးဇင်းတော်တော်မှာများယနေ့ညဟောမယ့်တရားရဲ့နာမည်ပဲဘယ်ခါကြမှသိမယ်တရားဆုံးမှာတရားနာမည်သိကျင်တဲ့သူများမပြီးပဲထမပြန်ပါနဲ့ဒါပြောတာနော်ဟုတ်လားတရားနာမည်သိကျင်တဲ့သူများတရားဆုံးအောင်မလုပ်ရမလဲနာရမယ်ဒါလည်းဒီနေ့ခက်စနစ်နဲ့ကြည့်ရင်မဲဆိုရင်လည်းဒီတည်းဒီပဲလေဟုတ်တယ်မဟုတ်လားဝရုဏလမ်းမိသားစုသရသုခမိသားစုနဲ့လေးခုအရှင်တို့လက်တွဲသာသနာပြုလာတာဘယ်နှစ်ရှိသွားပြီလဲတခါကြီးများ။ငါနဲ့
ကျင်းပလာတဲ့ဓမ္မပူဇာသဘင်ဒီပလင်ပေါ်မှာဒီအရှင်လေးနဲ့တန်ကန်နော်ဇက်တိုက်ပူဇော်ခွင့်ယေရှုဇက်ခွင့်တွေရလားမရဘူးလားမနေ့ကလည်းဦးဇင်းပြောပြပါပြီတဲ့ကိုအရှင်ရဲ့သာသနာပြုလုပ်ငန်းသမိုင်းစာမျက်နှာတွေကိုနှံကြည့်ရင်တောင်းကလာမမြို့မှာရှိတဲ့သရဒုက္ခမိသားစုဝရုဏလမိသားစုဆိုတဲ့သမိုင်းစာမျက်နှာတွေကိုကြော်သွားလို့ခြံထားလို့မရပါဘူးသဘောပေါက်လားဆရာတကလက်တွဲပြီးတော့မှယခုလိုတစ်နှစ်တစ်ခါမနေ့ကလည်းဦးဇင်းခရစ်စမတ်ညမှာပဲဟောပြောခွင့်ရတယ်နော်ညညာလဲဘာညလဲအဲ့ဒါဆိုတော့တရားမဟောပဲနဲ့ဒေတာတလက်လောက်တောင်းလိုက်ရင်မကောင်းလားကောင်းပါလေတဲ့အားပေးတယ်နော်မနေ့ညကဘောမောက်ခဒေါက်တာအရှင်ခိတိပလဘာတရားဟောသွားသာသာတရားဤတံဘောတဲ့အသင်းသားလူငယ်ကြီးကိုယ်တွေမှတ်မိတယ်ဓမ္မကြီးတွေမိတ်တယ်เนาะသုတ္တနာဥပလက္ခိတံသုတ္တံကြတော့ကြားတယ်နာတော့နာတယ်တရားပွဲဤဆိုရှေ့ဆုံးကသွားတယ်တရားဟောဘုန်းကြီးချောမချောကြည့်ပြီးပြန်လာတယ်နာဥပလက္ခိတံမန္တအတွင်းထွက်ပါမှမမှန်မိပါဟုတ်လားသုတ္တနာဥပလက္ခိတံတရားနာတယ်တရားပွဲသွားတယ်ရည်တရားရှိဝါဒနံရည်လိုက်တယ်လွမ်းတရားရှိထိုင်လွမ်းပြန်လာတယ်ပြီးတယ်ကနာထားတဲ့တရားကျမ်းနာတဲ့တရားတွေပြိဿနာဥပလက္ခိတံနဲ့မှတ်မိသေးလားရှင်ထဲမှာကြံသေးလားမကြံတော့ဘူးဒါကြောင့်မလို့ဝရုဏလမိသားစုရေပွဲပြီးမိသေးတော့မလုပ်ပါနဲ့ဇသမာပြန်ရင်ဗါရက်လေဒါဆိုရင်ဒီကိုယ်တော်တွေတဘာပြီးတဘာတဘာပြီးတဘာဟောသွားလိုက်တာရှေ့သုံးညဇေရောပြောကြီးညကိုယ်တိုင်ကြွားရောက်ချင်းမြင့်လို့เนาะဦးဇင်းတို့တွေကမလောက်လေးမလောက်စားပလင်ပေါ်နောက်ဆုံးအသာကတ်တက်ရတာဟုတ်လားဒါကြောင့်မလို့ပြည်သက်ရေစိုးစိုးကတကကြီးပြောတယ်အရှင်ပြားနဲ့တပည့်တော်တို့တစ်နှစ်မှနှစ်နာရီဝန်းကျင်လောက်တွေ့ရတာဗျာတဲ့ဒီည9နာရီလောက်ဟောပါလေဧသေးရေသဘောတူလားသဘောတူရင်တော့မကြီးနှစ်ယောက်တော့အိမ်ထဲပြန်ဝင်အာယုံစွမ်းချက်ထားနော်ငါးနိုင်လောက်ဟောရမလားဧသေးရေအဲမင်းတို့ကတော့ဟောပါလုပ်ပြီးတာကြည့်လေကြည့်ရအောင်နော်ဟုတ်လားငါးနိုင်ဟောလဲဒါပါပဲဗျာသုတ္တနာဥပလက္ခိတံပါပဲနော်ဘာပဲဖြစ်ဖြစ်သတ္တဒုက္ခတဲ့တရားတွေပြည့်စုံလို့ချမ်းသာကြွယ်ဝတဲ့မိသားစုများနဲ့ဦးဇင်းတို့လာပြီးတော့လက်တွဲသာသနာသမိုင်းမှာသမိုင်းမှတ်တမ်းမှော်သွန်းနေရေးထိုးခွင့်ရလို့အမတန်ဝမ်းသာပီတိခွန်းစီဖြစ်ဖြစ်ရပါတယ်။ဒါကြောင့်မလို့ယနေ့ညမှာလည်းပဲဦးဇင်းဟောပြောမှုဟာတဏှာကြီးအလွန်အကျော်တဏှာကြီး15မိနစ်မြတ်တာဟောပြောပြီးတော့ယနေ့ညရဲ့ရာဒုက္ခမိသားစုပင်သမ၅ချိန်မြောက်စွမ်းလောင်းဓမ္မပူဇာသဘင်ကိုရေစက်ချပြီးတော့အခန္ဓာကိုဒီကုန်းချုပ်ပါဖြစ်ပါတယ်။ပေတယေဘာတရားလဲလို့မေးရင်ဘလို့ဖြေမလဲ။တရားဆုံးမှသိမယ်တဲ့။ပေတယေပြောဘာမှသိမယ်။ဒီတရားဒေသနာတော်ကိုမဟောကြသေးခင်မနာကြသေးခင်မှာတရားပိုင်ရှင်ဖြစ်တော်မူသောတရားတော်အလုံးကိုဟောကြားတော်မူခဲ့သည်ဖယားရှင်ကိုရောမြတ်ကြီးရဲ့အမတန်အေးချမ်းကြည်လင်တော်မူသည်မဟာကရုဏာတော်ကိုသိစရာတရားလုံးစုံတို့ကိုသိတော်မူမြင်တော်မူတတ်သည်သဗ္ဗညုတဉာဏ်သည်ဟုသောပညာကိုသောမာကရုဏာကုန်ပညာကုန်နှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူသောဘုံတော်ကြောင့်ပတ်တခင်သဗ္ဗညုဘယရှင်ကိုယ်တော်မြတ်ကိုယောသိမြတ်တို့ရှေဘုပူဇော်ကြအောင်စုအလုံးပဲလောက်ကလေးတွေခြိထားကြကရုဏာတိတလတယံပညာပေဇောတဝိဟာဒမောဟဓမ္မံသန္ဓရမရလောကကရုံဝန္တိ
နာလေးရဲ့တရားမြတ်ကိုလဘောတင်ဓာပရမြကေသူပိုင်းခြားပြတာတင်တင်သိမြင်ပေတဲ့ထိုဘုရားရှင်ကိုရောမြတ်ကြီးကိုမေမယာတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခောဆုပြည့်ရပရမမာမုယုံနာပြတာဖြစ်ကြပါတော်ဘုရားတပည့်တော်တို့တွေသည်ဒီလောကဣဇလိနှုတ်တန်ကြီး၍ရွင်ကြီးမနောသုံးပါသောပနာမတို့ဖြင့်ဝန္ဒေဝန္ဒာမိအမြတ်သူငါဘေးရန်ကွာ၍ဉာဏ်သာစေကြောင့်စွန့်မောတောင်းလျက်ဥက္ကောင်းညွကျလက်ဆုံးမောကရှေခောကတော်လိုက်ပါ၏မြတ်စွာဘုရားမြတ်စွာဘုရားတရားပိုင်ရှင်ဖြစ်တဲ့ဘုရားရှင်ကိုယ်တော်မြတ်ရှင်ကိုပူဇော်ပြီးတဲ့နောက်ဝိနည်းများစွာတတ္တဝါတွေဉာဏ်မာကြစေဘောဝိနည်းများစွာတတ္တဝါတွေဉာဏ်သာကြစေဘောမေတ္တာပို့ဇာပိုင်းလေးတွေရွတ်စွာပူဇော်ရင်းနဲ့မေတ္တာတပ်ပေါ်လို့ကြရအောင်အားလုံးလိုက်စို့ကိုစိတ်နှပြာဘေးရန်ကွာကျန်းမာကြပါစေကြည်ကြည်လေးနှာခေါင်းစုံမယ်ကိုစိတ်နှပြာဘေးရန်ကွာကျန်းမာကြပါစေကိုစိတ်နှပြာဟေယံကွာကျမ်းမာကြပါစေမေတ္တာနှလုံးကိုစီတော်ရွှင်ပြုံးကြပါစေမေတ္တာယံသူသောတာမုတောလန်နိုင်ပါစေမေတ္တာယံသူသောတာမုတောလန်နိုင်ပါစေမေတ္တာယံသူသောတာမုတောလန်နိုင်ပါစေခန္ဒီနှလုံးအစေသောရွှင်ပြုံးကြပါစေသူတော်ကောင်းတဲ့တရားမြတ်လွန်ပတ်ကပါဒီပါစေသူတော်ကောင်းတဲ့တရားမြတ်လွန်ပတ်ကပါဒီပါစေသူတော်ကောင်းတဲ့တရားမြတ်လွန်ပတ်ကပါဒီပါစေဒုမေတ္တာစွာကပါလွန်ငြိမ်းချမ်းကြပါစေ ငြိမ်းချမ်းကြပါစေ ဘုရားသာဘာသာငြိမ်းချမ်းကြပါစေ ဒုမေတ္တာစွာကဘာလွန်ငြိမ်းချမ်းကြပါစေ သဗ္ဗေတိယောဝေဝဇန္တုသောဂောရောဂောဝိနသန္တုသဗ္ဗေတိယောဝေဝဇန္တုသောဂောရောဂောဝိနသန္တုမတေဘဝတောန္တရာယသုခိဒီဃာယူဘောဘဝသဗ္ဗေရိယောအလုံးစုံသောမေဥပယံဆွေအန္တရေဟူသမျှအပေါင်းသည်ဝိဝဇန္တုရှောင်လွဲပြောင်းပြဲကြပါစေကုန်သောဂောသသောကတရားသည်၎င်းရောဂောသကအနာယောဂာတို့သည်၎င်းဝိနသန္တုကိစေလွင့်ပြောက်ကြပါစေကုန်ဒေတုံမကံယနေ့ယခုကရုဏာလန္တရာသုခစွမ်းလောင်အသိမိသားစုအပေါင်းတော်ကောင်းတို့တွေရဲ့တရားနာပရိသတ်ပေါင်းတော်ကောင်းတို့တွေရဲ့တန်ဓမ္မ
အန္တရာယောအန္တရေဟောတမြအပေါင်းသည်မာဘဝန္တုဘာတခုမှမကြောက်ရောက်မပြေကြပါစေကုန်လေဒုက္ခိဒုက္ခိတာကိုစိတ်နှပြကျမ်းမာချမ်းသာကြကုန်သီသာလျင်ဖြစ်၍ဒီကာယုကာတရားတန်ကိုကြော်လန်းနိုင်ကြကုန်သည်ဘဝတုဘဝတုကောင်းစွာမသွေဖြစ်နိုင်ကြပါစေကုန်သတည်ယခုကမေတ္တာအာတိသမေတ္တာပါဒနာများပြုတ်ပြီးတော့ယနေ့ညလဲကိုအရှင်ရဲ့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီဓမ္မသဘင်စတင်ဖွင့်လှစ်ပြီဆိုတော့ဦးဇင်းတို့ရှိကနိုင်ကရှင်းနိုင်ခွဲဖို့5မိနစ်ကြော်ကြော်မြတာကြံတော့တယ်။ဒါကြောင့်လို့တရားနာပရိသတ်များမိမိတို့လိုလားမြတ်တဲ့ဣရိယာပုတ်ပြန်ပြောင်းထိုင်လို့ချမ်းသာသလိုငြိမ်သက်စွာယုံသိစွာတရားဓမ္မနာယူနိုင်ကြပါပြီ။တောကလပမိသားစုဝရုဏလမိသားစုတတဒုက္ခမိသားစုများပရမ၃ညတိုင်တိုင်တရားတွေနာလာကြတယ်ယနေ့ညနောက်ဆုံးပိတ်ဘာနဲ့လွယ်မယ်ဘယ်တည်းပြောနောက်ဆုံးပိတ်ဣတိပါရဲ့လားမပါဘူးတဲ့ဘာနဲ့ထဲမလဲဒါဆိုစိတ်ထဲထဲပဲတဲ့တော်လိုက်တာနော်သူတို့တော့ကလင်းပေါ်တင်ပိတ်ကောင်းပဲဟုတ်လားဘာနဲ့ထဲမလဲဒီနေ့ပလည်အဖွဲ့မှာကျေးဇူးတော်ရှင်ဘုဘုသတော်ဘုရားကြီးရဲ့စကားနဲ့စတင်ဖွင့်မယ်။နာကတရားနာလို့ဉာဏ်ကခန္ဓာဆိုင်တဲ့ပြည့်တဲ့ရဘာကပါနာမယ်။နာကဘာကိုနာမယ်။တရားနာရင်လည်းမိမိသံတမရှိနေတဲ့ဉာဏ်ကဗမာဆိုင်မယ်။ဘဇုခန္ဓာမှာဆိုင်မယ်။မိမိဒါကြောင့်လို့မြတ်စွာဘုရားကပြောတယ်ဟိစေတစေတမိတို့မင်းတို့တရေငါဘယဟောတဲ့ဓမ္မနဲ့အမြန်ဆုံးတွေ့ခြင်းနဲ့ဆိုရင်ကိုယ်အကြောင်းကိုတွေ့တဲ့ဘယ်သူအကြောင်းမစုတွေ့မယ်မင်းတို့ပြောတဲ့မြတ်စွာဘုရားတွေဝစီကံတွေကလည်းပဲကိုယ်အကြောင်းပဲဖြစ်ပါစေခွဲ့ဘယ်သူအကြောင်းလဲမင်းတို့လုံးနေတဲ့အလုံးတွေကလည်းပဲကိုယ်အတွက်ပဲဖြစ်ပါစေတဲ့ဘဇုအတွက်ပဲဖြစ်ပါစေဘဇုပြောတာဘုရားပြောတာကြည်ကြည်ပြောဘဇုပြောတာလေဒီကနေ့ဘုရားစကားကတော့ကိုယ်အကြောင်းကိုတွေ့ကိုယ်အကြောင်းကိုပြောကိုယ်အလုံးကိုလုံးလို့ဘုရားကမာခဲ့ပင်မဲ့အလုံးတရားမတွေအယောက်တရားမအယောက်ကိုစင်းနဲ့ကိုယောက်ကကိုယ်အကြောင်းပြောတာများလားသူများအကြောင်းပြောတာများလားတွေးပြီဟဲ့ဆိုရင်ကိုယ်အကြောင်းတွေးတာနဲ့သူများအကြောင်းတွေးတာဘယ်ဟာများလဲအဲသူများအကြောင်းထိုင်တွေးနေကြတာနော်အလုံးတွေလုံးတော့လည်းပဲပြင်းနေရေဒကာကြီးတွေဒီမကြီးတွေမနမိုးလင်းငါစညာမိုးချုပ်တဲ့ဒီတိုင်းဒီဘုမရှောင်မိုးရွာမရှောင်မွေမကြောက်ခင်မကြောက်နဲ့ပြိနေရင်လူရဲ့တို့ဖွဲ့ပြီးတော့ဇီဝရည်ရင်ရှာနေတာကိုယ်အတွက်လားမိသားစုအတွက်လားကိုယ်အတွက်ဘာလို့ပြီးပြီလဲမကောင်းရောဘာမှမလုပ်ရသေးဘူးတဲ့ပြိသေ2019ကနေမကြခင်ပဲရောက်တော့မယ်အခုချိန်ဒီကိုယ်အတွက်ဘာမှမလုပ်ရသေးဘူးဆိုရင်နှစ်ကုန်နဲ့ညကြရင်ပြိတ္တေ Happy New Year ဖြစ်ပါမလား Happy ဖြစ်ပါမလားပျော်ရွှင်ပါမလားဘာဖြစ်လို့လဲကိုယ်အတွက်ဘာမှမလုပ်ရသေးလို့ဒါကြောင့်မလို့ဒီဓမ္မယဉ်ပြန်မှာအားသေးလို့တရားလာထိုင်ပြီးတော့နာနေကြတဲ့ဦးဇင်းတို့ရဲ့အလုံးကျေးဇူးရှင်တော်မှများဟာဒီကနေ့တရားနာခြင်းတွေဘဇူအတွက်ဘဇူအလုံးလုံးကိုနာနေတာအလုံးပရိသတ်ရဲ့ကျေကျေလေးပြောညနေစာဓမ္မစာပြီးပြီလားအဲစာပြီးတဲ့ဆိုရင်ဘသက်ပါတဲ့သူတိုင်းဖြစ်ဘဇူအတွက်ဘဇူလုံးဖို့တရားနာတာနေရောညပါဒ
တို့တွေဟာအများစုဘသူအတွက်ပဲလုပ်ခဲ့လေမိသားစုအတွက်ပဲလုပ်ခဲ့ပါလားသဘောပေါက်လားအဲဒီဒါဆိုရင်တရားနာတာရှင်ဘုရားတပည့်တော်တို့အတွက်တပည့်တော်တို့မလုပ်ဖို့လေမနေ့ကလည်းဒီစကားပြောခဲ့ပါတယ်စိန်ညွန်ဖတ်နေတာဘာဖတ်နေတာလဲဘုရားဟောခဲ့တဲ့ဘုရားပေးခဲ့တဲ့တမားတော်ဘောဓမဗုဒ္ဓထုတ်ဖို့ထားခဲ့တဲ့ဓမ္မစေးကိုတောက်သုံးဖို့ဒီကနေ့ကြားနာခြင်းစိန်ညွန်ကိုမလုပ်နေတာဖတ်နေတာစိန်ညွန်မလုပ်နေတာဒါဆိုရင်စိန်ညွန်ဖတ်ပြီးရင်မလုပ်ရမယ်ဓမ္မဘာကြောက်မယ်ယောဂကြောက်မယ်ဒီကနေ့ဘာယောဂါတွေထနေတာလဲတဲ့ကာမဂုဏ်ယောဂါ၊ကိလေသာယောဂါ၊ယောဘာယောဂါ၊ကာမဂုဏ်။လောဘဆိုတဲ့ယောဂါတွေ၊ဒေါသဆိုတဲ့ယောဂါတွေ၊မောဟဆိုတဲ့ယောဂါတွေတဲ့ပြိတ္တိလောကကြီးယောဂါတွေမများဘူးလား။အဲ့ဒီယောဂါတွေကိုပြောင်းအောင်ကုသနိုင်တဲ့ဈေးကဗုဒ္ဓရဲ့ဈေးတော့ဓမ္မကလွဲတခြားရှိသေးလားရှာလို့ရောရမှာလားလောဘယောဂကိုတတ်ခြင်းလေဆိုရင်ဒါနစိနဲ့အာလောဘအယယူဒေါသယောဂကိုတတ်ခြင်းလေဆိုရင်သီလစိနဲ့အာဒေါသအယယူမောဟယောဂကိုပျောက်ခြင်းနဲ့တတ်ခြင်းလေဆိုရင်ပရိသေဝိပဿနာစိနဲ့အာမောဟပညာကိုအယယူဒီလိုမဟုတ်လားလောဘရဲ့စัญญဘတ်အလောဘဒေါသရဲ့စัญญဘတ်မောဟရဲ့စัญญဘတ်အမောဟသဘောပေါက်လားဒါကြောင့်မလို့ဦးဇင်းတို့ဒကာရမတွေဒေါသ sorry လောဘဒေါသမောဟကိလေသာအလုံးရဲ့အခြေအနေဘယ်နှမျိုးလဲအလုံးကြည့်ကြလေးပြောဘယ်နှမျိုးလဲလောဘဒေါသမောဟလောဘကိုတတ်ချင်ရင်စွန့်ရလောဘကိုတတ်ချင်ရင်မလုပ်ရမလဲဒီကနေ့ဝရုဏလည်းသရသူကစွန့်လောင်းအောင်ပွဲတဲ့ဒီနာမောကျင်မှာတရင်တော့လို့ဘုရားမြတ်သာသနာမှာပရိယေကောပရိပတ်ကောစွန့်စွန့်တယ်မှကြင့်ကြံကြိုးစားအားထုတ်နေတဲ့ဆရာတော်သံဃာတော်တွေရှိလားမရှိဘူးလားစွန့်ကိစ္စမပင်ပန်းရအောင်ဒီမိသားစုလောင်းနေလားမလောင်းနေဘူးလားလောင်းနေဆိုတာလှူတာလှူတယ်ဆိုတာမလုပ်တာလဲစွန့်လောက်လိုက်တာတဲ့ပရိသေမလုပ်လိုက်တာလဲအဲ့ဒါဆုံးလို့ချင်းဒီဘုဇုကိုအနိုင်ထိုက်လိုက်တာစုတ်ကင်ချင်းလောဘရယူပိုင်ဆိုင်ရင်လောဘကိုမလုပ်လိုက်တာလေအနိုင်တိုက်ထုတ်လိုက်တာစီးတောက်လိုက်တာပေါ့ဒေသရဲ့အလုံးပြောဘာတောက်လိုက်တာလဲနောက်တကဒေါသရဲ့ဒေါသလို့ဆိုတဲ့ယောဂဆိုကြီးဝင်လာပြီဆိုရင်ဒေသရဲ့ဘာနဲ့တိုက်ထုတ်မလဲဘာစီးတောက်မလဲသီလစီးဒေသရဲ့ဘာစီးတောက်မလဲဒီကနေ့သူတော်ဘာသတ်တွေကိုလိတ်ပိတ်သက်ညှင်းစေသူတော်ဘာပစ္စည်းတွေကိုခိုးယူလိညာပြော့ကာမဂုဏ်တွေမောက်မှအယက်သေးစားတွေတောက်စားနေတာဘုစုရဲ့အခြေခံဒေါသရဲ့အခြေခံအလုံးပြောဘုစုရဲ့အခြေခံအဲ့ဒီဒေါသရဲ့အခြေခံဖြစ်တဲ့ဒီကာ၅ပါးသီလကိုမလုံးချုပ်သီလတွေကျူးပေါက်နေတော့ဒေါသလို့ခေါ်တဲ့ယောဂါစုကိုပျောက်ခြင်းသတ်ခြင်းတွေဆိုရင်ဘာစေးတောက်မယ်သီလစေးတောက်မယ်အလုံးပြောပါစေတောင်းမလဲသဘောပေါက်လားတရားတော်ဝဲနိုင်ပြိတ္တိကိုယ့်အတွက်ကျင်အောင်လားနော်ကိုယ့်အတွက်ကျင်အောင်လားမလားဘုန်းကြီးအတွက်ကျင်အောင်လားမလားဘုန်းကြီးအတွက်မကျင်ရင်နေပါစေပေါ့ကတ်လို့လားဟုတ်လားကိုယ့်အတွက်ကျင်အောင်လားဘုန်းကြီးအတွက်သူတို့တိတ်နေမပြောဘုန်းကြီးအတွက်ဘုန်းကြီးအတွက်ကြံစီခြင်းရင်ဓမ္မပူဇာများများထဲပေါ့ဒါပဲရှိတာပဲလက်ခံလားမဲလက်ခံပါလေဟုတ်တယ်နော်ဒါကြောင့်လို့ပြည့်စုံရေမြတ်စွာဘုရားတမားတော်ဗုဒ္ဓဘောရမစီတော်တွေခေါ်ခဲ့တာခေါ်ခဲ့ဘူးလားဒီကနေ့စိတ်ညွန်ထိုင်ပတ်နေတယ်ဘာလို့ကိုပဲဆိုလဲကိုသိလို့သံဃာတော်တွေဓမ္မဂရိကတွေဆိုတာကဘာလို့တာလဲ nest တွေပေါ့ဟုတ်လားဘာလို့တာလဲနတ်စီဆိုတာဒီယောဂအသေးတွေကိုမလုပ်တာလေစားဖက်ပေးပြီးတော့ကိုကြီးမဆလက်ညွန်ပေးတာမဟုတ်လားဒီစီဒီစီနဲ့ဒါလေးတွဲတော့ဒီစီလေးနဲ့ဒါလေးနဲ့တွဲတော့ဒါကမနှက်တော့ဒါကညတော့မမေးဘူးလားစီးမရင်လည်းဘာဖြစ်တယ်လဲအားလုံးပြောစီးမရင်လည်းဘာဖြစ်တယ်လဲဒီယောဂပျောက်ခြင်းစောနဲ့စီးသွားဝယ်တော့ဘဇုမမေးဘဲဝါမမေးတကယ်တိတက်နားလေကျွမ်းကျင်တဲ့ပါရဂုဆရာဝန်နေမမေးပဲနဲ့ဘောနဲ့ဘောသွားဝယ်တော့ရင်စီးမလဲဘာဖြစ်တယ်လဲ
ဒါကြောင့်မို့တချို့ကဒီကနေ့မြတ်စွာဘုရားလက်ထက်ကလေးကရှိတယ်အစွန်ရောက်နေတယ်ဘာသာရေးအစွန်ရောက်နေတဲ့ပုံပေါ်တယ်ဒီကနေ့ခေရှိပါမရှိဘူးလားဘုရားလက်ထက်ကလေးကအတ္တကိလမထလူယောဂသဘောပေါက်လားမိမိကိုယ်ကိုမိမိညင်းဆဲပြီးတော့ယောဂပျောက်ခြင်းသောနဲ့လေစီးရီမှန်းတော့နေတဲ့သူတွေဒီကနေ့ခေလောကကြီးမှာရှိပါမရှိဘူးလားရှိတယ်တဲ့ဒါကြောင့်မို့ဦးဇင်းတို့ကအားမများယောဂပျောက်ခြင်းရင်စီးမှန်အောင်မလုပ်တတ်ရမယ်တောက်တတ်ရမယ်ဒေဒီယောဂပြောက်ချင်လားမပြောက်ချင်ဘူးလားယောဂပြောက်ချင်ရင်ဘာကိုမှအောင်တော့မယ်ဈေးကိုမှအောင်တော့သဘောပေါက်တယ်နော်ဒါကြောင့်မို့2017ကိုမကြခင်မှာခြံနာခဲ့ကတ္တာလက်ပြနှုတ်ဆက်ပြီးတော့2018ကိုတို့များတွေ့ဆုံရင်ဆိုင်ကြရတော့မယ်မို့လားအဲ့ဒါဆိုတော့မြတ်စွာဘုရားကပြောပါတယ်ကိုအကြောင်းကိုတွေ့ကိုအလုပ်ကိုလုပ်ကိုအကြောင်းကိုပြောဆိုတော့2017မှာငါတို့ဘာလုပ်ခဲ့သေးပြီလဲပြန်တွေ့ရမှာလားမတွေ့ရမှာလားအလုံးပြောပရိသတ်ကြီးတွေ့ရမှာလားမတွေ့ရမှာလားသူများအကြောင်းလားကိုယ်အကြောင်းလားငါ2017မှာဒါနသီလဘာဝနာကောင်းမှုမကောင်းမှုအပြုအမဲအဆိုးအကောင်းအကြောင်းအကျိုးအားလုံးငါဘာတွေများကလေးလို့မိမိကိုယ်ကိုမိမိနှဘောလက်တင်ပြီးတော့မလုပ်ရမှာလဲစဉ်းစားရမယ်ပရိသတ်ကြီးနှဘောလက်တင်ပြီးမလုပ်ရမယ်ဘသူအကြောင်းကိုယ်အကြောင်းပြီးရင်ကောင်းတာတွေများတယ်လေဆိုရင်တော့ဝမ်းသာကြလားဝမ်းနေကြလားအဲ့ဒီညားနေတဲ့ကောင်းတာတွေကိုဘယ်တိအောင်နေသွားမလဲ2018တိအောင်နေသွားမလဲအလုံးပြောဘယ်တိအောင်နေသွားမလဲ2018ကနေ2019 2020 2021နောက်ဆုံးဘဝသန္တရာတိအောင်အဲ့ဒီကောင်းတဲ့လှုပ်ဆောင်ရည်တွေကိုဘာလို့သွားမလဲနေသွားမလဲမကောင်းတာတွေ2019မှာလူများတို့မိုက်မှန်းလို့မှတွေ့ဝေသည့်အားလျော်စွာမိုက်မဲသည့်အားလျော်စွာလှုပ်ခဲမိပြီးပြောခဲမိပြီးဆိုခဲမိပြီးဆိုရင်တော့ပြည့်တဲ့2018ကိုမပါစေနဲ့သဘောပေါက်လားဗမာပဲထားခဲ့ရမယ်2019မှာပဲထားခဲ့လိုက်တော့ဟေးမကောင်းတဲ့အရာဝန်တို့တွေက2018နောက်ကိုမလိုက်နဲ့2019မှာငါမှားခဲ့တာများတယ်2018မှာငါမဖြစ်စေရဘူးဘယ်သူအကြောင်းဘယ်သူတွေးမလဲဘယ်သူအကြောင်းဘယ်သူပြောမလဲဘယ်သူအတွက်ဘယ်သူလုပ်မလဲသဘောပေါက်လားဒီကနေ့တရားကြီးတို့မကြီးတွေမွေးထားတဲ့သာသမီဆွေမျိုးမိတ်ဆွေနင်းတွေမယားတွေဇနီးတွေမိသားစုတွေသိရင်ပါမှာပါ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 ကျေကျေလေးပြောသိရင်ပါမှာလားပါပါအားလုံးဟာဗာပြစ်ခဲ့ရမှာငားခဲ့ခြံခဲ့ရမှာကြီးပဲပြည့်စက်ကြီးကိုနောက်ပါမှာဆိုလို့ဘာလဲရှိတယ်နှစ်မျိုးပဲရှိတယ်ဘယ်နှမျိုးလဲဟဲ့ကောင်းမှုရဲ့ပြောပြောဘာရဲ့ဘာရဲ့ကိုယ်တော့သိရင်ပါမယ်တရားကဘယ်နှမျိုးလဲကောင်းတဲ့တရားရဲ့မကောင်းတဲ့တရားရဲ့ပြိဿရေတို့သူတွေကတစ်မျိုးပဲအမှတ်တယ်ကောင်းတာလို့ရင်သန္တရာပါမယ်လို့တွေးထားတဲ့သူကညာပဲမဲ့မကောင်းတာတွေလည်းပဲလိုက်တတ်သည်ဆိုတာမိတ်နေကြတယ်တော့ပေါ့တယ်တော့ဒါကြောင့်မလို့ကောင်းတာလဲသန္တရာနောက်ကိုလိုက်နိုင်တယ်လို့ဗာလဲလိုက်နိုင်တယ်ကောင်းတာဒီဘာကျိုးကိုပေးမယ်တို့ပြိသက်တွေကကောင်းကျိုးနဲ့ဆိုကျိုးပြရလို့ချင်းကောင်းကျိုးလိုချင်တာဘာများများလုပ်မယ်ဒါပါပဲမကောင်းတာကဘာကျိုးကိုပေးမယ်မကောင်းကျိုးကိုပေးမယ်ဒါဆိုရင်မကောင်းကျိုးမလိုရင်းနဲ့တောင်ဥက္ကရာဝရဏလံမိသားစုတတ္တန်တို့ကမိသားစုဒီကနေ့ကစမကောင်းတာတွေရှောင်ရအောင်ဒါတွေရှောင်မယ်မကောင်းတာလည်းမတွေးနဲ့မကောင်းတာလည်းမပြောနဲ့မကောင်းတာလည်းမလုံးနဲ့ကမ္မနာပါလေအရေးကြီးတာမနောကံပြဘာအရေးကြီးလဲစိတ်ကတွေးပါများလာရင်ပြောပြလေစိတ်ကတွေးတာအကောင်းလာရင်လုပ်ဖြစ်ဖို့သဘောပေါက်တယ်နော်ဒီကနေ့ဦးဇင်းတို့တရားတော်မှာများနေ့စဉ်လူကနေ့စဉ်လူကအမြဲတမ်းလူတယောက်ပါလေလုပ်ဖြစ်ကံပြည့်နေတာကဝါသနာအရေးကြီးတယ်ဘယ်ဟာအရေးကြီးလဲအဲ့ဒီဝါသနာကြောင့်လုပ်ပြစ်ကံပြစ်ပြောပြစ်ဆိုပြစ်တွေးပြစ်နေတာ85ရာခိုင်နှုန်းပါဆက်ရှိတယ်။ကျန်တဲ့25ရာခိုင်နှုန်းကတော့ချင်းချင်ပြီးတော့ကြိုးစားလုပ်ယူတာ။သဘောပေါက်တယ်နော်။ဒါကြောင့်မို့မိမိအလုပ်ကောင်းခြင်းရင်မိမိအပြောကောင်းခြင်းရင်မိမိအတွေ့ကောင်းခြင်းရင်ပြိတ္တရင်မိမိဝါသနာကိုအရင်ဆုံးပါပြောင်းလုပ်ရအောင်။ကောင်းအောင်လုပ်ရမယ်။ဝါသနာသည်ပြိဿယလူတယောက်ရဲ့ပင်ကိုဇယိုက်ဖြစ်တဲ့အတွက်ကြောင့်ဇယိုက်ကောင်းရင်အပြောလေဇယိုက်ကောင်းရင်အတွေးလေဇယိုက်ကောင်းရင်အလုပ်လေဒ
ဒါဆိုရင်ဇယိုက်မကောင်းရင်အလုတ်တွေအမျိုးတွေအတွေးတွေကောင်းမှာမလားသဘောပေါက်တယ်နော်ကောင်းတာလုတ်တဲ့ပုဂ္ဂိုလ်ကိုမြတ်စွာဘုရားကပညာရှိပန္တိတလူလိမ္မာလို့ပြောပြီးတော့မကောင်းတာလုတ်တဲ့ပုဂ္ဂိုလ်ကိုမြတ်စွာဘုရားကဘာလလူမိုက်လို့ခေါ်တယ်ဘာလို့ခေါ်လဲဆိုတော့ဘယ်သက်ကြီးလောကမှာလူကနှစ်မျိုးထွက်လာတယ်ပေါ့ပညာရှိပန္တိတနဲ့ဘာလလူမိုက်ဒီတဲ့မြတ်ကြီးကြီးတာပြင်းလို့လားစိတ်ဝင်စားလို့လားဩတော်သေးနော်ဟုတ်လားလောကမှာလူဘယ်နှမျိုးဘာလလူမိုက်တဲ့ပန္တိတာအာသေဝနသဝါလာနံပန္တိတာနေသအဲလောက်ပါလောက်ပါဇာတိကဆရာတော်ဆိုဈေးခံရပြီလားနော်အခြားလေးတော့လိုက်ပြီးတော့ချပေးမှာပေါ့အာသေဝနာသဗ္ဗလနာပန္တိတာနေသသေဝနာပမာကြဘူးလေကိုရတော်လည်းရွတ်တာပဲတပိတော်တော်လည်းကြားတာပဲပမာပါမမသိရင်ဟုတ်လားလူတိုင်းလူတိုင်းငယ်စဉ်တောင်ကြီးကလေးဘဝတော်ငါပြိသေဗါရဲလေမင်္ဂလာဗနာပါလေမင်္ဂလာတရား38ပါးထဲမှာနံပါတ်1ဘုရားပြောခဲ့လားမပြောခဲ့ဘူးလားဟေ့ချက်သားတို့တဲ့လူမိုက်ဆိုရင်ဆွေမျိုးဖြစ်ပါစေရှောင်ရမှာလားပေါင်းရမှာလားသိကြောက်เสียကောင်းတယ်လူမိုက်နဲ့ပေါင်းလိုက်ရင်ကိုယ့်ရဲ့ပင်ကိုယ်တရားနဲ့ဘာဖြစ်သွားလဲညစ်ကြွညစ်နှမ်းပြီးတော့မှညစ်ကျန်းလာတော့ပေါ့လားဒါကြောင့်မလို့လူမိုက်ဆိုရင်ဆွေမျိုးလည်းမပေါင်းနဲ့ခင်ဗျာကလဲဟုတ်အရှင်ပြောတာလားဘုရားပြောခဲ့တာလားပန္တိတနေသသေဝနာပညာရှိတဲ့ပုဂ္ဂိုလ်တွေကိုတော့ပြိသိရှားဖွေပြီးတော့စီကံတဲ့ပညာရှိတွေကိုတော့ပြိသိရဘာလို့ရမလဲရှားဖွေပြီးတော့စီကံတဲ့ကိုယ့်ရင်ရောက်မလာရင်တော့မှပညာရှိတွေကိုလိုက်တံပြီးတော့ဘာလို့ရမလဲရှားဖွေရမယ်တဲ့သဘောပေါက်တယ်နော်ဒါကြောင့်မလို့ဦးဇင်းတို့လာတော်များများဘဝမှာလေအင်မတန်အရေးကြီးတာတစ်ခုကိုပြောပြရစေဒီကနေ့ဦးဇင်းတို့ဒကာတော်မများတရားနာနေတဲ့ကြားနာနေကြတဲ့ဒကာတော်မများကိုတခုလောက်မေးပါရစေစိတ်ထဲမှာခံစားမိတဲ့အတိုင်းမှန်မှန်လေးပြောပြီနော်တို့လူတွေမိမိကိုယ်ကိုမိမိကံကောင်းနေတဲ့သူတွေလို့ခံစားရလားကံဆိုးနေတဲ့သူတွေလို့ခံစားရလားကျေကျေလေးပြောပါလေဟုတ်အနောက်ကဒကာကြီးဒကာမကြီးတရားနာပရိသတ်တွေလည်းပဲဘလို့ခံစားရပါသလဲကံကောင်းနေတဲ့ပုဂ္ဂိုလ်လေးကံကောင်းနေတဲ့သူလေးဘာဖြစ်လို့ကံကောင်းတာလဲစိတ္တဥစ္စာယရဏချမ်းသာတာမချမ်းသာတာခဏလေးထားအာနာပါဝါယာလို့ရှိတာပညာတတ်တာမတတ်တာခဏလေးထားမိသားစုအချွေရင်ပေါ်တာမပေါ်တာများတာမများတာခဏလေးထားရုပ်စိုးတာရုပ်ကျော်တာအသားပြုတာအသားမဲတာကားရှိတာမရှိတာခဏလေးမသိချင်အောင်စောင့်တာအသက်ရှင်နေတာတကူတည်းနဲ့တို့တွေကဘာဖြစ်နေအလုံးစိတ်တွေကြည်ကြည်ပြောပါရှင်နေတာကံကောင်းတာအသက်ရှင်နေပြီဆိုရင်ပြိတ္တရဲ့ကိုလုံးရှင်တာလုံးခွင့်ရလားမရဘူးလားရတယ်တဲ့ဥဇာရဏမချမ်းသာတဲ့ပုဂ္ဂိုလ်ပြိတ္တရဲ့အသက်ရှင်နေဆိုရင်ရှားဖွေနိုင်လားမဖွေနိုင်ဘူးလားစားစရာမရှိတဲ့ပုဂ္ဂိုလ်အသက်တန်ရှင်ပြီးလိုက်သူပါရှားနိုင်တယ်စားစရာရှားနိုင်တယ်ဒီစရာတိုင်းစရာအိစရာမရှိတဲ့ဘောဘအသက်ရှင်နေသေးတဲ့ဆိုရင်ကြောတခင်းစာနေရာလေးတော့ရှာလို့ရလားမရဘူးလားအသက်တန်ရှင်နေသေးတဲ့ဆိုရင်မိသားစုမရှိတကောင်ကျွမ်းပြင်းပါစေမိသားစုစောက်ဒီခွင့်ရှိတာမရှိဘူးလားအသက်တန်ရှင်နေသေးတဲ့ဆိုရင်စေတဲ့အောင်အောင်မအောင်အောင်ပညာတတ်တဲ့မတတ်တဲ့ပညာရှိအောင်ကြိုးစားခွင့်ရှိတာမရှိဘူးလားအသက်တန်ရှင်နေသေးတဲ့ဆိုရင်ပြိတ္တရေပါတာကြဖြစ်ပါစေမိစ္ဆာဒိဋ္ဌိဖြစ်ပါစေယရနာသုံးမှကိုယ်ခွဲစည်းကဲခွဲနေရှိတာမရှိဘူးလားဥစ္စာလည်းချမ်းသာတယ်၊ယုံလည်းချောတယ်၊ပညာလည်းတတ်တယ်၊စည်းရည်တွေလည်းပြည့်စုံတယ်၊မိသားစုအချွေရံတွေလည်းပေါ်တယ်ပညာရာတို့ပါဝါအာနာလည်းရှိတယ်ဒါပေမဲ့အတတ်မရှိဘူးဆိုရင်အတုံးကြပါမလားရွှေ၅ဘိတ်သာလောက်ခန္ဓာကိုယ်ဆင်တော့တဲ့လူကြီးသိနေရင်မလုပ်လို့ရဘူးရတယ်ရွှေယူမှာပေါ့ဟုတ်လားရွှေငါးမိတ်သာလောက်ကံစားစင်နာတဲ့ဓမ္မကြီးတယောက်ဘုံဘုံကြီးလေးလို့အသက်ထွက်နေရင်တို့လူတွေလက်တွေ့မလုပ်မလဲအဲယူမှာတဲ့ယူမှာတဲ့နော်တတိတာထားနေရနော်ဒါကြောင့်လို့ပြောချင်တာကတို့တွေဘဝမှာအရေးကြီးဆုံးအရာတွေမရှင်ဘူးဒ
ေသာရေချေချေလေးပြောပါရှင်ဖို့ဒီကနေ့လောကလူအများစုဟာအသက်ရှင်ဖို့အသက်ရှင်ခွင့်ရနေတဲ့တန်ကောင်းခြင်းကိုမေ့ပြီးတော့စားဖို့ရှာရင်းနဲ့စားဖို့မေ့မစားဖြစ်ကြဘူးတချို့လူတွေကမိုင်းလေဆိုနှစ်ချက်တီးနေပြီမနဲ့ဆောင်စားဘူးဘာဖြစ်လို့လဲမအားလို့ဘာဖြစ်လို့လဲတကယ်တော့အဲ့ဒီမအားတဲ့အလုပ်ကဘာဖြစ်ဖို့လုပ်နေတာစားဖို့ဒါပေမဲ့စားဖို့ဘာဖြစ်နေလဲအဲ့ဒီကောင်းကောင်းလေးအိပ်ပြီးတော့မိသားစုနဲ့နေထိုင်ဖို့စီးပွားရှာနေတဲ့သူတွေမိသားစုနဲ့ဝေးပြီးတော့ပေါင်းပေါင်းပိုင်းရတဲ့သူတွေလောကမှာရှိလားမရှိဘူးလားသဘောပေါက်လားဒါကြောင့်မလို့ဒီကနေ့ဒုဗဝမှာအရေးကြီးဆုံးအရာတွေဘာရှင်ဖို့အတ္တသာရှင်နေတဲ့၍ကိုကြိုက်တာကိုလောကပိုင်းမှာရှိလားမရှိဘူးလားဒါကြောင့်မလို့နံပါတ်၁ဘဝမှာအရေးကြီးဆုံးအရာတွေဘာရှင်ဖို့လဲအတ္တရှင်ဖို့ပါအဲ့ဒီအတ္တရှင်ဖို့ကတော့အတ္တရှင်ုံနဲ့ပြီးပြီလားအားလို့သေးတယ်တောကကင်းဖို့လဲလိုတယ်ဘယ်စရေပြောဘာကင်းဖို့လဲလိုတယ်ကျေကျေလေးပြန်ပြောအသက်ရှင်ယုံနဲ့ပြီးပြီလားဘာကင်းဖို့လဲလိုတယ်တောကကင်းဝေးပြီးတော့ပြိဿယအသက်ရှင်ဝင်ရရင်ပို့ပြီးတော့ဘာကောင်းလဲကံကောင်းလဲဆိုလိုက်ချစ်ချင်းရှိကဆိုရင်ရကြောင်းရော့ရမိသားချစ်ချင်းကင်းမလူဘဝတောကကင်းပြီသားအလုံးစုံရာမတွေဘုံမြင်ဥတင်လို့နိုင်ငံကျော်ဓမ္မဂရိကတပါးဖြစ်တဲ့မနာပဒါယီအရှင်ဝိသိတ်္တကိုရီးယားဆရာဘုရားဆိုတာအလုံးကြားဖို့မြင်မှုတယ်နော်ဆရာဘုရားရဲ့ Facebook Internet စာမျက်နှာမှာဒီကနေ့စာကြောင်းလေးထွက်လာတော့ဦးစင်းကတော်ပဲဝရုဏမိသားစုငါဒါပြန်ပြောမယ်ဟုတ်လားဒါကြောင့်မလို့ဖောက်တဲ့ပြန်ချတာ။ဘာပြန်ချတာလဲ။အေးဈေးကောင်းကောင်းပြီးတာကိုဝေတက်တဲ့သူတော့ရသွားမှာပေါ့။သဘောပေါက်လား။မြတ်စွာဘုရားရဲ့သာသနာဈေးကင်းကြီးထဲမှာဒါနသီလဘာဝနာဗုဒ္ဓဓမ္မသံဃာယရနာမျိုးစုံချထားလားမထားဘူးလား။ရယူတက်တဲ့ပုဂ္ဂိုလ်ကတော့ဘာဖြစ်သွားမှာလဲ။ရသွားမှာပဲ။မယူတက်ရင်တော့မရဘူးပဲ။သဘောပေါက်လား။ပြန်ဆိုလိုက်ချစ်ချင်းရှိကသောရေရကြောက်ရွံ့ရမည်သာချစ်ခြင်းတရားတွေရှိရင်ဘဝမှာကြောက်ရွံ့နေရမယ်ချစ်ခြင်းတရားတွေရှိရင်ဘဝမှာတောကတွေမြားမယ်ချစ်ခြင်းတရားတွေရှိရင်ဘဝမှာသို့ရင်ရပါတည်းသောကပဲကလာတယ်အချစ်ကလာတယ်ပြည့်တဲ့ရေသောကပဲကလာတယ်အချစ်ဆိုတော့လူငယ်တွေစကားမတင်လိုက်နဲ့ပြည့်တဲ့ဒီဖန်ွက်တွေးွက်ပစ္စည်းလေးကိုကြိုက်ရင်သူ့ကိုဘာဖြစ်နေတာရှင်းနေတာပဲကိုမွေးထားတဲ့သာသမီကိုဘာဖြစ်တာကိုအိမ်မှာမွေးထားတဲ့မွေးကလေးတွေကြောင်ကလေးတွေကိုဘာဖြစ်နေတာကိုစီးနေတဲ့ကားကိုဘာဖြစ်နေတာများများချစ်ရင်များများသောကရောက်နည်းနည်းချစ်ရင်အချစ်လုံးဝမရှိတော့ဘူးဆိုရင်ဒီကနေ့ပြိသက်တွေကတောကတွေနဲ့နေကျင်လာလားတောကတွေနဲ့ဝေးကျင်လာလားဟုတ်လို့လားဒါဆိုရင်ဘာတွေဖြတ်မယ်မလို့ရှင်ပြသိရင်သိပြီဖြတ်နိုင်ဖို့တပည့်တော်ကတော့နော်ဟုတ်လားတောကတွေနဲ့ဝေးကျင်နေဆိုရင်ဘာတွေဖြတ်မယ်အချစ်တွေဖြတ်ရမယ်တန်ရောစင်ပေါ့ပြိသက်ဘာတွေလဲအယောင်တော်ချစ်ခြင်းရှိကဆိုရင်ရာကြောင်းရွရမိတာတယောက်ကိုချင်ရင်အဲ့ဒီတယောက်အတွက်ပူပန်ရတယ်။နှစ်ယောက်ကိုချင်မိပြီဆိုရင်နှစ်ယောက်အတွက်ပူပန်ရတယ်။သုံးယောက်ကိုချင်မိပြီဆိုရင်တရှိလူသားတွေချင်မိရင်ပူပန်ရတယ်လို့သောတာရောက်ရတယ်လို့တတ်မဲ့အရာတွေရဲ့အပေါ်မှာချင်မိပြီဆိုရင်လည်းပဲဘာရောက်ရတယ်။ပြည့်တဲ့ဇာယတိသောကောတဲ့ချစ်ချင်းတရားတွေတောကဖြစ်စေတဲ့တောကတိချစ်ချင်းတရားကလာတယ်။သဘောပေါက်တယ်နော်။ဒါကြောင့်မလို့ပြိဿယချစ်ချင်းကင်းမှလူဘဝတောကကင်းပြီသား။တောကကင်းဖို့တန်ရောစဉ်အနောက်အဖွဲချစ်ချင်းတရားတွေမလုပ်ရမလဲ။ကင်းအောင်ကြိုးစားပြီးတော့စွန့်လို့ရမယ်။အင်မတန်ကျော်အင်မတန်လှ။ရုပ်ရည်အင်မတန်လှမှဖြစ်တယ်ပြီးတော့တစ်ခဲမှဒိဋ္ဌိရဲ့ချောမောလှပါတဲ့ခညာတိဝီအမျိုးသမီးလေးတယောက်ရှိလက်တလုံးလောလောလတ်လတ်သွေးလူတန်လို့နဲ့အင်မတန်ချစ်စရာကောင်းတဲ့တန်ဥယရနာလေးမွေးထား
မြင်ယောက်ျားဖြစ်သူကတောကစားထွက်ရင်သူ့အိုသူနာသူသေးယဟန်နမိတ်ကြီးဝနာပါအဲ့ဒီ၄ပါးမြင်ပြီးတော့တတိသံဝေကဓမ္မအမြင်မှန်ဟေးလောကမှာအိုနာသေးရှိရင်ဒီလောကကြီးမှာမအိုရမနာရမသေးရလဲရှိမှာပဲအဲ့မောင်မင်းငါရှာမယ်ဆိုပြီးတော့နန်းတော်ပြန်လေးလေးအမျိုးသမီးချစ်လာစွာတော့အမျိုးသမီးနဲ့ဇနီးမယားလေးနဲ့တာအိုရတနာကိုဘာဖြစ်ခဲ့တာလဲဆုံးလို့ခဲ့တာလေးလေးဘာဖြစ်ခဲ့တာလဲအဲ့ဒါကိုတရားဘာသာတွေကပြောတယ်ယောက်ျားမပိတာတာတဲ့သိဒ္ဓတာကဘာမပိတာတာလဲလေတောင်းမယူရတာလေဘာမယူရတာလဲတကယ်တော့ယောက်ျားမပိတာတာလည်းမဟုတ်ဘူးတောင်းအောင်မယူရတာလည်းမဟုတ်ဘူးဘာတွေကိုဖျက်ပလိုက်တာတန်ရောစဉ်အနောင်အဘွက်ကိလေသာချင်းချင်းတရားတွေကိုမလုပ်လိုက်ကြနဲ့ဖျက်ပလိုက်တော့ဒီကနေ့တို့တရားတော်များဘောနာကြီးမျိုးသိမြင်ခွင့်ရနေတဲ့သစ္စာပဏာပါအလုံးပြောကြည့်ဒုက္ခသစ္စာသမုဒယနိရောဓမဂ္ဂတဲ့တဲ့အမှန်အကန်ဆုံးသဘာဝနိယာမဓမ္မကိုဘုသူခေါ်တော့ခဲ့တာဘုရားဟောတော်မှာဒီချစ်ချင်းတရားကိလေသာအနောင်ဘွယ်ပုံမှာမပယ်စွန့်ခဲ့ဘူးဆိုရင်ဒီကနေ့တို့ဓမ္မတွေသစ္စာလိုပါသစ္စာ၄ပါးဆိုတာဘာလဲဆိုတာသိနိုင်ပါမလားဘုရားယေရှုဖရာယေယေရှုအလုံးပြောဟဲ့ဘုရားယေရှုလေဖရာကိုကြည်ညိုတတ်အောင်ပြောပြနေခြင်းဖြစ်ပါလေတော့ပေါ့လေနော်ဒါကြောင့်လို့ကိုရှင်တို့ဓမ္မတွေအသက်ရှင်ရုံနဲ့မပြီးဘူးဘာလဲကင်းဖို့တော့ကလည်းကင်းဖို့နောက်တစ်ကြောင်းဆိုကြည့်ပါမျက်လုံးမှုကစိုးရိမ်ရကြောက်ရွံ့ရမည်သာမျက်လုံးကင်းမှလူဘဝသောကကိဉ္စာမျက်နှာမှုတွေ့တာမှုအနောင်ဘွယ်တွေရှိနေသေးတယ်ဆိုရင်လည်းပြိမ့်သိသောကရှိသေးတယ်မျက်နှာမှုတွေညံ့နေရင်သောကတွေလည်းညံ့အောင်ပဲမျက်နှာမှုတွေနေသွားပြီဆိုရင်သောကတွေလည်းနေသွားပြီမျက်နှာမှုတွေပတ်ပြောက်သွားပြီဆိုရင်ဘာတွေလည်းပတ်ပြောက်သွားပြီတပိတပိနဲ့ဒီဓမ္မစကားတွေကိုကြားနာရင်ကြားနာရင်ကိလေသာဝေဒရဲ့ဩဃကနေထွက်မြောက်ဖို့ဝိမု ക്തി ကိုရည်မှန်းနေတာဒုပရိသတ်ပေါ့လားလေသာရည်ဝိမု ക്തി ကိုရည်မှန်းဒီကနေ့တရားဝဲချင်းပါတာဟုတ်လားမဟုတ်ဘူးလားဝိမု ക്തി ဆိုတာအရာအလုံးကနေလွတ်မြောက်ခြင်းနေရာပဲပေါ့လားတော့ပေါ့လေနော်လောဘရှိသေးလားဒေါသမောဟလောဘဒေါသမောဟမရှိတော့ဒီခန္ဓာ၅ပါးယုံနဲ့တရားရှိသေးလားတဏ္ဍာရာကကိလေသာမရှိတဲ့အတွက်ကြောင့်ခန္ဓာကောင်းဝယုံနဲ့တရားကင်းတဲ့အတွက်ကြောင့်ပူခြင်းရှိသေးတာနာခြင်းကိုသိခြင်းကိုဒီကနေ့ဒုသူတွေကပူခြင်းနာလားနာခြင်းနာလားသိခြင်းနာလားမဟုတ်လဲမဟုတ်ခြင်းဘူးနာလဲမနာခြင်းဘူးသိလဲမသိခြင်းမဟုတ်ခြင်းလို့ယူဒီစကောင်းဒီမှာလူတွေကြက်နေတာပေါ့ဟုတ်တယ်မို့လားပူခြင်းလို့လားမဟုတ်ခြင်းလို့လားตั้วซูยะเปลี่ยนพี่ตั้วช่อยะเปลี่ยนพี่ตั้วอะยองจ้องยะเปลี่ยนพี่อะမျိုးမျိုးလောက်ရတာမလောက်ရဘူးလားသို့တော့အန်တုလို့ရရင်လားမရပါဘူးခန္ဓာဒီသူ့သဘောသူ့ဆောင်လို့ဖောက်ပြန်တဲ့သဘောရှိတဲ့အတွက်ကြောင့်အမြဲတမ်းဖောက်ပြန်နေတာ changes အမြဲတမ်းဖြစ်နေတာကိုလူကစွဲထားလို့ရပါမလားပြောင်းလဲခြင်းတန်ပြီဆိုတာလူတွေကခုမှပြောပေမဲ့ခန္ဓာကအမိဝန်ကောင်ပြိတ္တန်နေဇာတိကထွက်လာကြတဲ့ကအမြဲတမ်း changes ရှိနေလားမရှိနေဘူးလားဟာဝရပြောင်းလာမပြောင်းဘူးကြောင်းတယ်ဘုရားတိကအောက်စဖို့ဆရာတော်အင်တာနက်စာမျက်နှာမှာယူနီဗာစီတီတစ်ခုမှာသွားပြီးတော့စကားပြောတရားဟောတယ်အဲ့ဒီမှာကျောင်းသားဆရာမတစ်ယောက်ကမေးတယ်ဆရာတော်ဆရာတော်ဗျာတဲ့အနိစ္စမမြဲတဲ့သဘောလက္ခဏာကြီးကိုတပီးတော့စဉ်းစားရင်စဉ်းစားရင်စိတ်သက်တွေကြာတာလေဘာတွေကြာတာအနိစ္စမမြဲတဲ့သဘောကိုစဉ်းစားရင်လည်းသူကဘာတွေကြာတာဆိုတော့သူကဘာတွေးနေတာလဲမကောင်းတာတွေကောင်းတာတွေနှစ်ခုရှိတဲ့နေရာမှာကောင်းတာတွေမမြင်တာဘူးပဲသူတွေးတယ်ဘာတွေလဲသူတွေးလဲဥပမာဆိုကြပါစို့ရလာတဲ့စိဝေါကာယရဏမမြင်ဘူးသူစိတ်ကကြာသင်ထားတဲ့ပညာတွေမမြင်ဘူးသူပါကြာစိတ်ကကြာပြင်ထားတဲ့မိတ်ကက်တွေအလှတွေနော်ဒီယူနီစလုံးမှာပြင်လာတဲ့အရာဝတ္ထုတွေအများနဲ့ခဏခဏချိချက်ဖြစ်ပြီးတော့ပြင်နေရတာမမြဲတဲ့သဘောကိုသူစဉ်းစားပြီးတော့မကြစိတ်ကြစရောကပြောတယ်မင်းတို့မှားတာပဲတဲ့
အနိစ္စမမြဲတဲ့သဘောဒီကောင်းတာတွေမှမကြည့်နဲ့မကောင်းတာတွေလည်းမြဲတာမမြဲဘူးလားမမြဲဘူးပြည်တဲ့ရဲရဲလားဒေါသအမြဲတမ်းထွက်နေတဲ့လူရှိရဲ့လားအဲ့ဒီဒေါသရဲ့နောက်ွယ်မှာအာဒေါသမေတ္တာတရားလေးအနေနဲ့ဝင်လားမဝင်ဘူးလားဝင်တာပါပဲသဘောပေါက်တယ်နော်နောက်တစ်ခါလောဘအမြဲတမ်းတက်နေတဲ့လူမျိုးရှိရဲ့လားသူ့ရဲ့ဈာထဲမှာတော့အမြဲတမ်းချင်းချက်တွေရှိတာမရှိဘူးလားကြောင်းလဲနေတာမြဲချင်းလားမမြဲချင်းလားအဲ့ဒါကိုဦးဇင်းတို့တွေကဘယ်လောက်ဖြစ်အောင်ညီညာချင်းနဲ့ဒီကွေးလူဖြစ်အောင်ဦးဇင်းတို့တွေကညင်တဲ့ရမယ်။ဒါကအောက်သို့ဆရာတော်အများကြီးဇာတာကိုဦးဇင်းကမွေးစားဇာတာအဖြစ်သုံးချက်ဖြစ်ပါလေ။သဘောပေါက်တယ်နော်။ဒါကြောင့်လို့ဦးဇင်းတို့တွေအားလုံးကမြေချင်းမမြေချင်းဒီမြေချင်းဒီသိချင်းတရားပဲ။မမြေချင်းဒီခန္ဓာငါးပါးပဲ။အလုံးပြောမြေချင်းဒီမမြေချင်းဒီဆိုတော့သီမာဒီချင်းဒီသီမာဒီပါဖြစ်တယ်။မကျင်းသေးတာဒီအသက်ရှင်ဖို့မကျင်းသေးတာကဆိုတော့ဦးဇင်းတို့တွေကမြဲကျင်တာလားမမြဲကျင်တာလားမြဲကျင်တာဆောက်ပိုက်ထားကျင်တာအရာယူထားကျင်တာထွေးပိုက်ထားကျင်တာသဘောပေါက်တယ်နော်မြင်လို့နေတာလေကိုယ်ခန္ဓာကိုယ်ပေါ်မှာမြင်လို့လားမမြင်လို့လားငါခန္ဓာငါခန္ဓာငါသားလေးငါသားလေးငါသမီးငါသမီးငါလူငါလူငါဥစ္စာငါဥစ္စာနဲ့မြင်လို့မှုတွေညာလားမညာဘူးလားညာတဲ့အခါကျတော့အနတ္တသဘောတရားလက္ခဏာကကိုယ်လိုလိုက်တာသူသဘောသူဆောက်လာကိုယ်လိုလိုက်တာလေတစ်ချက်တည်းမှတွေ့ရလားတွေ့ဘူးလေပြည့်တည်းရအခုထိုင်နေတာမိနစ်30ဝန်းကျင်ခန့်ဆိုတော့6ပြီကျင်လားမကျင်ဘူးလားဆိုတော့ကိုကမကျင်ရင်သူကဘာဖြစ်လာလဲတားလို့ညာလားခိတ္တခဏတော့ချင်းချက်အနေနဲ့ပြုတ်ပြင်းပြီးလို့တော့ရလာမရဘူးလားဒါပေမဲ့အကြာကြီးရရင်ကတစ်ခါပြန်ထုံမလာဘူးလားဘယ်သူအလုပ်ဘယ်သူလုပ်နေတာအဲ့ဒါကိုကိုကလိုက်ပြီးတော့ဘာဖြစ်ရမလဲသိရလေဒီခိုက်ပြီးတော့မလုပ်ရပါနဲ့ဆိုတော့တရားစကားနဲ့ပြောရင်အမှတ်ပေါ့အမှတ်မပြတ်ဖို့လိုတယ်အလုံးလေးတည်းပြောဘာမပြတ်ဖို့လိုတယ်အမှတ်ဒီဘာတောင်းတော့ထမ်းဆောင်လဲမတွေးဖြစ်အောင်ထမ်းဆောင်ပြီအမှတ်ရှိနေတဲ့ပုဂ္ဂိုလ်တွေးဖြစ်သေးလားတွေးဖြစ်တော့ဦးဇင်းတို့ဓာရမများအခုတရားပေါ်မှာစိတ်ရောက်နေတဲ့နားကတရားနာပြီးတော့ကိုယ်ခန္ဓာကိုယ်ဉာဏ်စိုက်နေတဲ့ဓာရမတွေဆိုရင်ဦးဇင်းဟောနေတဲ့တရားအတန်ရဲ့အပေါ်မှာပဲအာယုံရှိတာမရှိဘူးလားဒီစကားလုံးတစ်လုံးပြီးရင်နောက်စကားလုံးဘာဟောမယ်ဘာပြောမယ်ဆိုတာအာယုံရှိတာမရှိဘူးလားအဲ့ဒါကအမှတ်ရှိလို့လားမရှိလို့လားအမှတ်လုပ်နေတဲ့သူကြတော့တိုက်ကြီးကိုလည်းရောက်ရောက်ပါတယ်ခဲမနေ့ကအဲ့ဒီချိန်ခရစ်စမတ်ကတိုက်ကြီးကိုဤတာဟုတ်လားတွေးလာမတွေးဘူးလားဦးဇင်းတို့ကတော့မှမများမောလမြိုင်ကိုရောက်ဘူးလားမရောက်ဘူးပါဦးနဲ့ပို့ပေးရမယ်သဘောတော့ရှိတယ်။မနေ့ပြန်ညကျရင်ကာငါသွားကြရအောင်လေ။ဘောလည်းနဲ့ဆက်ဆဲကမ်းချင်နော်။ရောက်ဘူးလား။ကြက်ကမီရေးလေခရတူးဘူးလား။ဟမ်သွားချင်တာမပူဘူးယူရက်လောက်နေတယ်နော်။သွားချင်တာ။ဒါမပူဘူးတဲ့လူတွေမပြောဘူးအဲ့ဒါဆိုရင်ပူဘူးတဲ့လူတွေပြောမယ်။ဒါမှတရားကရှင်းဆက်ရပါဘူးဗျာ။ဟုတ်တယ်မဟုတ်လား။ပူဘူးတဲ့လူတွေပဲပြောမယ်။ကြက်ကမီရေးလေခရရဲ့တကယ်မီရေလေဘုရားကိုသွားတော့ပြည့်တဲ့ရေဘေးမှာလေသင်္ဘောပုံစံကြီးနဲ့သိတ်ကလေးရှိတယ်သတိထားမိလားညာဘက်ချမ်းပါစိုးစိုးကမရောဘူးတဲ့အခုတော့ထားမိပါတယ်အလိမ့်ပေါ်ပြီအလိမ့်ပေါ်ပြီနော်စိုးစိုးကသူတို့ပြောတယ်မရောဘူးတဲ့အခုထားမိလားဆိုတော့ထားမိပါတယ်အမလီသရာဒုက္ခနော်ဟုတ်လားဆိုတော့ဦးဇင်းအခုပြောလိုက်တယ်တကယ်မီဘုရားကိုသွားတဲ့ဇောင်းလမ်းရဲ့ညာဘက်ချမ်းမှာရေတွေရဲ့အလယ်မှာသင်္ဘောပုံစံနဲ့စောက်ထားတဲ့တိမ်အဆောက်အဦမျိုးလုံးနဲ့မြင်လာ။မြင်တယ်နော်။အခုတို့တော်မရရဲ့စိတ်ပဲရောက်သွားပြီ။မြင်တယ်နော်။ဘယ်ဥချက်ချင်းရောက်သွားတာလဲ။ကိုသင်ကျန်းကမီလို့ပြောလိုက်တဲ့ကဒီကသံဃာတော်မဆုံးသေးဘူးဒါရမတွေရောက်ဖို့တဲ့သူတွေဘယ်ဥရောက်သွားတာလဲ။မြင်လားမမြင်လား။သဘောပေါက်လား။အဲ့ဒါပြောချင်တာ။ဒါကြောင့်လို့စိတ်ဆိုတာအင်မတန်မြင်ရတယ်အဲ့ဒီမြန်တဲ့စိတ်ကိုကိုယ်စလုံးတွေကအမှတ်ပြတ်သွားတာနဲ့တောင်းပြမြောက်တွေလျှောက်နေလို့လာတယ်။ဘာကိုတွေးလဲ။ဇယိုက်ပေါ်မှာမူတည်ပြီးတော့သူတွေးနေ။ဇယိုက်စိုးတဲ့သူကဘာများများတွေးတော့မလဲ။စိုးတာများများတွေးတော့မလဲ။ဘာလုပ်ရမလဲ။ဘာခံရမလဲ။ဇယိုက်ကောင်းတဲ့သူကဘာများများတွေးမလဲ။ကောင်းတာများများတွေးတယ်။ဒါကြောင့်မလို့အချင်းဇယိုက်ကအရေးကြီးတာမကြည့်ဘူးလား။ကြည့်ပါလေတဲ့။ဒါကြောင့်မလို့ကိုယ်စလုံးဒါတော်မှာများသိချတရားနာဦးစင်ကဟောရင်းတဲ့ခါကျရင်ရောသွားတတ်တယ်။ဒါနာကြောင့်ပြောရင်လည်းဝိပဿနာလည်းပါလာလားမပါလာဘူးလားပါလာတယ်ဘဇုအတွက်လည်းဃာရမတွေအတွက်ပါသဘောပေါက်လားဒါဆိုရင်ရှင်မြတ်တို့ကမကျင့်ဘူးလားကြိုးစားနေပါလေဒီလိုပဲပြောရပါမယ်ဒ
တာဟုတ်လားဘာဖြစ်နေပါလဲကျိုးသားနေကျိုးသားရင်ကျိုးသားရင်လည်းပဲဦးဇင်းတို့တွေကကျွဲကူရေပါ daily life လို့ခေါ်တဲ့အမြင်နှိမ့်ညကိုသွားနေတဲ့ဘဝထဲမှာဦးဇင်းဟိုဒီတောင်းကလာပါကဒကာရမတွေနားဖို့လိမ့်မယ်ဒီမှာသင်္ဘောချင်းကဒကာရမတွေပါတယ်သင်္ဘောချင်းမှာဦးဇင်းဟောဖို့ပါတယ်ဘဝထဲမှာဓမ္မကျွဲပါတခါတဲ့အမြင်နဲ့ကိုယ့်ရဲ့ daily life မှာ apply လုပ်ပြီးတော့အသုံးချတော့ဘုရားသာသနာရဲ့အဆုံးအမဓမ္မစကားတွေများစွာရှိလာမှာရှိဘူးလားရှိပါတယ်တဘောပေါက်တယ်နော်ဒါကြောင့်မို့ဦးဇင်းတို့ဓမ္မတွေညနှုံးမှုတွေအားရင်ဟာရင်များပဲသောကတွေများပဲသောကကင်းရင်ညနှုံးမှုတွေတပြည့်တပြည့်နဲ့ညာတာကနေလဲအောင်ကြိုးစားလဲတာကနေတပြည့်တပြည့်နဲ့ပါပြအောင်ကြိုးစားရင်စိုးရိမ်ပူပန်သောကတွေပါဖြစ်သွားမှာလေကင်းသွေးမှာကင်းပြီးတော့ဝေးသွားပါလိမ့်မယ်နောက်တခါပြိဿရေဆိုလိုက်တဏှာရှိကစိုးရိမ်ရကြောက်ရွံ့ရမည်သာတဏှာကင်းမှလူဘဝသောကကင်းပြီလားတဏှာရှိရင်လေလူဘဝကြီးကငြင်းတယ်စိုးရိမ်နေရမှာပဲတဏှာဆိုတာဘာပြောတာလဲကိလေသာရဲ့ပင်မပဲတဏှာတဏှာရှိတဲ့အတွက်ကြောင့်လိုချင်မှုယမတ်တွေဖြစ်လာတယ်တဏှာရှိတဲ့အတွက်ကြောင့်လိုချင်တယ်လိုချင်တော့တောင်းတယ်ရခြင်းနဲ့ဆန္ဒတွေဖြစ်ပေါ်တော့တောင်းတော့မရဘူးလားရတယ်သဘောပေါက်တယ်နော်ရလာတာဘာရလာတယ်ခန္ဓာရလာတာအလုံးရောဘာတွေရလာလဲခန္ဓာရလာတော့အဲ့ဒီခန္ဓာဒီဥနာတိကင်းတဲ့ခန္ဓာလားမကင်းတဲ့ခန္ဓာလားဆိုတော့သန္တနာတစ်ချောင်းလုံးဥနာတိနဲ့လွတ်မှာလားမလွတ်မှာလားဆိုတော့ဒါကြောင့်မလို့ပြည့်စက်ကြီးတောင်းတာဒီလေတောင်းတတ်ဖို့အရေးကြီးလားမကြီးဘူးလားအရေးကြီးတယ်တဏှာရာကကိလေသာများရင်ကိုယ်နာတယ်မလွတ်တဲ့ခန္ဓာပဲပါဖြစ်ပါလေပြိဿဖြစ်တော့လေပြိဿခန္ဓာလက်ဖြစ်တော့လေဇမဖြစ်တော့လေလူဖြစ်တော့ဘောအပေပုံရောက်တော့ဘောအပေသားတွေရဲ့ခန္ဓာရှိမရှိဆိုတော့ကိုနာ130ဘောမှာလွတ်တဲ့ပုံရှိဒါဆိုရင်30ဘောမှာလွတ်တဲ့နေရာကနိဗ္ဗာန်ကိုနာတယ်ကင်းတဲ့နေရာဝိမု ക്തി ကိုခေါ်တယ်ဒါတည်းဘာလို့ခေါ်လဲပြောမှုတဲ့မှတ်ထားတရားနာမှုတဲ့ပုံကိုယ်တွေသတိမမိတဲ့ပုံကိုယ်တွေမှတ်သားဖို့လိုက်လေဝိမု ക്തി ကိုရခြင်းရင်ဘာဖြစ်အောင်လုပ်ရမလဲဝိသုဒ္ဓိရှိအောင်လုပ်ရမယ်လို့ဒါသေးပြန်ပြောမယ်နော်ဝိမု ക്തി ကိုရခြင်းရင်ဘာဖြစ်အောင်လုပ်ရမလဲဝိသုဒ္ဓိရှိဖို့ရဝိမု ക്തി သည်တဏှာရာဂကိလေသာကာမရာဂဘာမှမရှိမဲ့တဲ့ကိုယ်နာသိကင်းတဲ့သတိဒုက္ခငြိမ်းချမ်းတဲ့ပြီးချမ်းတဲ့နေရာဝိမု ക്തി အဲ့ဒီဝိမု ക്തി ကိုရခြင်းရင်ဝိသုဒ္ဓိလို့ခေါ်တဲ့ဖြူစင်စင်ကြယ်ခြင်းဘာဖြစ်ရမလဲရှိရမယ်အဲ့ဒါကိုသီလလို့ခေါ်တယ်ဗျာဘာလို့ခေါ်လဲသီလနဲ့သီလစေးကိုတောက်ရင်စိုးစောကဘာယောဂပြောက်တယ်လို့ပြောခဲ့တယ်ဒေါသယောဂပြောက်တယ်ပြိဿရေမိတ်တယ်နော်တို့လူတွေဟုတ်လားရှင်မြပြောတာများတော့ဒီလိုလဲမိတ်တာပေါ့ဗျာမိတ်ပါတယ်မိတ်လို့လဲပုထုဇဉ်ဖြစ်တာလေဘာဖြစ်လို့ဘာဖြစ်တာမိတ်လို့မမိတ်ရင်ပုထုဇဉ်ဖြစ်ပါမလားမှန်ပါရသော်ဗျာကပြောတယ်ဘာပြောလဲမေ့တဲ့သူဟာသိနေတာပဲတဲ့မေ့တဲ့သူဟာဘာဖြစ်တာမမေ့တဲ့သူတိသားလည်းရမတရားနိဗ္ဗာန်ကိုသွားနေတာတဲ့အပမတောအမတံပဒံပမတောမေဇုနောပဒံဟေ့ချက်သားတို့မမေ့ရနဲ့မေ့ရင်သိနေတာလည်းတူတယ်မေ့ရင်ဘာဖြစ်နေတာဒါကြောင့်လို့မမေ့ရနဲ့တဲ့ဘယတာတရိပ်မေးတာမေ့လို့လည်းဘုလို့စင်ဘဝကမလွတ်တာပေါ့ဘောပေါက်တယ်နော်ဒါကြောင့်မလို့သီလညီပါယောဂပြောင်းအောင်တောက်တဲ့စေဒေါသယောဂပြောင်းအောင်တောက်တဲ့စေဒေါသမရှိရင်သီလလည်းအလိုလိုပါဖြစ်လာတယ်တပြည့်တပြည့်နဲ့သူ့ကိုစပိုတင်းလို့ခေါ်တဲ့ထောက်ပံ့မှုတွေဝေးလာတဲ့အခါကျတော့ဦးဇင်းတို့တွေဝိသုဒ္ဓိဖြစ်လာအပြုံးမှလည်းဝိသုဒ္ဓိဖြစ်တယ်အတွေးမှလည်းအလုံးမှလည်းဆိုတော့ပြန်သုံးပါလုံးစင်ကြယ်ပြီးဝိသုဒ္ဓိဖြစ်ပြီဆိုရင်ဝိမု ക്തി ကိုချိန်ဥပါဖြစ်သွားပြီလေတော်ပါပြီဘောပေါက်လားပြိဿရေတရားနာတာပြင်းလာပြော်လာပြော်ဖို့နာတာမှမဟုတ်တာလေပြောရင်ရဇပွဲသွားမှာပေါ့ဟုတ်တယ်မဟုတ်လားသဘောပေါက်တယ်နော်ဒီကနေ့ခေတ်တော်နေရည်ရင်လို့တရားဝတ်လုပ်တဲ့သူတွေကလည်းများသားဗျာဟုတ်လားမလေးတဲ့တရားဝတ်ပြင်တော့တဲ့နင်တို့ဟိုဘုန်းကြီးရအောင်ပြင်တော့တဲ့ဘယ်ဘုန်းကြီးနေတဲ့ရည်ရပြောတဲ့ဘုန်းကြီးတဲ့ဘယ်ဘုန်းကြီးလဲဟဲ့အဲ့ဒါဆိုရင်အခွေဝဲကြည့်လေဖားငါးကောင်တို့ဖားငါးကောင်တို့မရှိဘူးလားဟန်ရည်တန်းမှာသေးထွားဘာထွက်အောင်လဲဟုတ်လားဆိုတော့ရည်ရင်လို့ပြောရင်လို့တရားနာတာလား
ကုသိုလ်ဖြစ်ရှင်လို့လားနေတဲ့ရင်မှန်းချက်လဲကောင်းတယ်လို့လုံဆောင်ချက်လဲမှန်ဖို့လိုတယ်နော်ဥစဉ်ပြောဘူးလားမသိဘူးဟုတ်ပါတယ်ခဏခဏဒီကိုတော့ဟောပြီးသားတွေပဲပြန်ပြောနေတာပါဒကာရမတွေမိနေမှာဆိုလို့နော်ကိုင်းကြီးတစ်ပါးရှိတယ်လေဘုန်းကြီးတစ်ပါးကိုင်းကြီးတစ်ပါးကြောင်းတော့ရွာတဲ့ဆုံကအလူထွက်တော့ဝသနှတုံးရဝသမနှတုံးလဲဟဲ့ဆိုတော့ဘုန်းကြီးကလည်းရှိကတပည့်ကြီးဖွင့်တော့ဟင်းဒီနေ့တော့ငါဝသဖုံးပေးရမယ်နောက်ကကိုင်းကြီးကလည်းဟာဒီနေ့တော့ငါဝသစားရပြီဘယ်နှတုံးပဲပါတယ်ဒါကြဆိုရင်တယောက်တုံးခွဲစားလိုက်ရင်အဆင်မပြေဘူးလားဆိုတော့ဘုန်းကြီးကလည်းဝတ်သားမစားရတာလနဲ့ချီနေပြီးတော့နှစ်တုံးသလုံးပုံပေးမယ်သူတွေးတာလေကိုင်းကြီးကလည်းပါတယ်ကြောင်းပြန်ရောက်ဆုံးရက်တွေပါလိမ့်လေပြီးတော့ဆုံးမပြေတော့စဉ်းစားတယ်အရုပ်ဆရာတစ်ပည့်နှစ်ယောက်ဝတ်သားမစားရတာဝတ်သားနဲ့ဝေးနေတာလနဲ့ချီပြီးဒီဝတ်သားကလည်းနှစ်တုံးပဲပါတာတစ်ခွက်တည်းဝိုင်းပေါ်တင်ပေးလိုက်ရင်ဘယ်သူအကုန်စားတော့မှာဘယ်သူအကုန်စားတော့မှာကိုကြီးအကုန်စားတော့မှာဒါဆိုရင်ငါငတ်မယ်မတော်ဘူးဆုံးတော့တင်။အတင်မလဲဟဲ့ဝတ်သားနှစ်တုံးသလုံးဆုံးတော့ကွက်တယ်ဘုရားဆုံးတော့အကုန်တင်ပြတာပြီးရင်ဘယ်သူဆွတ်စားမှာဘယ်သူဆွတ်လာမှာလဲကိုကြီးကြီးကဆွတ်စားမှာအဲ့တော့ကိုကြီးကလာတယ်ဆုံးဝိုင်းခဲ့စားမယ်ပေါ့ရင်မိုးချိုးပြီးတော့ဧကတိတိပါလင်းဝဲဆုံးမပြင်းကိုကြီးဆွတ်လာခဲ့ဖြတ်တော့ပေါ့စောက်လန်ကြီးတော့ဘာမှတွေ့ဘူးလေစိတ်ထဲကြိတ်ခံမကြဘူးဖြစ်ကောလာစမ်းကိုယ်ပဲအိမ်ကဝသနှတုံးလောင်းလိုက်တာငါတွေ့တယ်ဖြစ်ပေသွားတာဇတော်ဗျာဒီကျောင်းမှာအရှင်ဘုရားနဲ့တပည့်တော်တန်ခါယဟန်ဆိုလို့နှစ်ပါးရှိတယ်ဘုရားပါသုံးပါးရှိတယ်ဗျာတပည့်တော်တို့ဆရာသဘက်တွေကဝသလွတ်နေတာလားနဲ့ရှိနေထိုတိတူဆိုဘုရားလည်းဝသမဖုံးပေးရတာကြာပြီဗျာဒါကြောင့်လို့ဘုရားလည်းဝသဖုံးရှင်ရှာမှာပေါ့ဟုတ်လားတပည့်တော်ဗာတင်လိုက်တယ်တော်တယ်ဘုန်းကြီးဗာပြောလို့ရသေးတယ်ကိုရင်ကြီးကလုံဆောင်ချက်ကောင်းလားမကောင်းလားရှင်မချက်ကောင်းလားမကောင်းဘူးဘုန်းကြီးမစားသေးခြင်းလို့သူပြိတ်မလို့လေဟုတ်တယ်မဟုတ်လားဒါကြောင့်မလို့စွန့်တော့တင်တာဆိုတော့ဦးဇင်းတို့တွေတားပါတွေရှိလားရှိပါဘူးသို့တော်လည်းပဲဘယ်သူစားဖို့လဲဘုရားကြည်ညိုလို့တင်လာလားသူစားမလို့လားအေးဒါကြောင့်မလို့ဦးဇင်းတို့ကတော့မှတရားနာကျင်တာဘာရည်ရွယ်ချင်းနဲ့နာတာလဲကိုယ့်ကိုပြန်ပေးတရားပွဲလုပ်တဲ့ဦးဆောင်တစ်ခါကြီးတမကြီးညာဒါကမိသားစုလို့ရင်းမိလာလို့လက်နဲ့ဇက်တိုက်လက်တွဲလာလို့ပြောရင်းဖြစ်ပါတယ်အခုမှစပင်းတဲ့ပွဲမျိုးဆိုဦးဇင်းကမပြောနောက်မပဲမှာကြောက်ဘူးဘာမပဲမှာကြောက်လို့အခုတော့လင်းလင်းဇက်တိုက်လက်တွဲလာတော့ဘာတွေဖြစ်သွားပြီလဲမိသားစုတွေဖြစ်သွားပြီမြမစကားပေါ်ရှိတဲ့စံရင်းကိုအေးအခုဖွင့်နေခြင်းဖြစ်ပါတယ်တရားပွဲလှုပ်ဆောင်တဲ့ဓာတ်ကြီးတို့မကြီးများဘာယူရခြင်းနဲ့တရားပွဲလှုပ်တာလဲရှိဖို့လားငိုဖို့လားကုသိုလ်ရဖို့လားမဖြေနဲ့မကြင်နဲ့ကိုယ့်နှက်ကိုတွေးဖွင့်နဲ့ကိုဆင်ခြင်းလောက်ပါတော့ဒါလေးကိုမိမောင်းထိုးမရစေတဘောပေါက်တယ်နော်ကဲဟုတ်ပါပြီဗျာဝတ်သားနှစ်တောင်းဘယ်ကနေဖတ်သွားတာလဲမိပြန်ပြီဒုလို့ပဲဝတ်သားနှစ်တောင်းဘယ်ကထွက်သွားတာလဲလုံးဆောင်ချက်နဲ့ရီမန်းချက်ကန့်ညီဖို့လိုလားမလိုဘူးလားလိုပါတယ်ဒါကြောင့်လို့ပြန်ပြောမယ်ဝိမုတ်တိလို့ခေါ်တဲ့ခန္ဓာ၅ပါးယုံနဲ့တရားဟောနာသိလုံမြောက်ရဝိမုတ်တိကိုရောက်ဖို့တို့တို့ရဲ့ကာယကံဝစီကံမနောကံကံသုံးပါးဝိသုတ်တိစင်ကြယ်ဖို့လိုလားမလိုဘူးလားလိုပါတယ်လို့ဒီနေရာကနေမိမောင်းထုတ်ပေးပါတယ်ဒါဆိုရင်ပြည့်ညက်ရဲ့နံပါတ်၁လူဘဝမှာအရေးကြီးဆုံးဒီအသက်ရှင်ဖို့အသက်ရှင်ရုံနဲ့ပြီးပြီလားဘာကင်းကင်းနဲ့အသက်ရှင်ဖို့လိုလဲလောကကင်းကင်းနဲ့ပြည့်ညက်ရဲ့ဘာရှင်ဖို့လိုလဲအသက်ရှင်ဖို့လိုပါတယ်တော့ပေါ့တယ်နော်ဒါဆိုရင်သောကတိလည်းပဲပြိဋ္ဌာန်ရဲ့ချက်ချင်းတရားတွေတန်ရုံးတဲ့အောင်ွက်တွေရှိရင်သောကလည်းရှိနေအောင်ပါပဲမျက်နှာမှုတွေရှိရင်သောကလည်းရှိနေအောင်ပါပဲတဏှာရာဂကိလေသာကာမဂုဏ်တွေရှိနေရင်လည်းသောကရှိနေအောင်ပါပဲအဲ့ဒီကာမဂုဏ်တဏှာကိုချက်ပြောရင်နောက်ပြန်နှညပေးမှရမယ်ချက်ပြောရမလားညပြောပါဗျာဆိုနောက်ပြန်နှညဆက်ပါလားမယ်ဆက်ပါမယ်ဗျာမင်းတို့ကအလံခံရတာလေဟိုမှာ25ရက်ခင်းရခြင်းရတယ်တို့ကမဆက်တော့ဘူးပဲရေကိုတို့ရဲ့ဟုတ်လားဒါကြောင့်မလို့ပြိဿရဲ့သောကကင်းမဲ့အကြောင်းသုံးမျိုးကိုဒီနေရာပဲဦးစင်တခန်းချက်ရက်ခဲ့ပါမယ်တော့ပေါ့တယ်နော်နောက်တစ်ခုသွားခြင်းလေနောက်ဘယ်နှခုသွားခြင်းလဲရှင်မြတ်တခုပေးကြရတယ်နော်ပြိဿရဲ့ဆက်သွားရမလားနောက်တစ်ခုသွားခြင်းလေကိုနိုင်ထိုးပြီးတော့9မိနစ်ရှိသွားပြီ။ဦးဇင်းဟောပြောမှုနောက်တဲ့15မိနစ်ဆိုတနာရီတင်းပြေသွားပြီ။တော့ပေါ့တယ်နော်။ဒီမှာအင်တာနက် Facebook မှာလည်းပဲ like ကနားလိုက်လွတ်နေတာဆိုတော့ Facebook မှာတရားနာနေတဲ့ပုံစံတွေလည်းရှိတယ်။ဟုတ်လား။တရားဆိုလည်းနားမဟုတ်ပါဘူးသူတို့တွေက Facebook ကလူတွေလည်းဟုတ်လား။ဝင်ကြည့်တာနဲ့ဘုန်းကြီးတရားဟောတယ်ဆိုပြန်ထွက်သွားမှသူတို့လည်းနော်။အသေးလေးပြေးမှာမဟုတ်ဘူး like လည်းပြေးမှာမဟုတ်ဘူးဟုတ်လား။
ဟုတ်လားအခုပြက်ကဘာခဲ့လဲအဲအင်တာနက် Facebook ခဲ့မော်လားအမလေးတချို့တခါကြီးတွေသဘေနေကြပြတိုင်းကွန်မန့်တွေရေးလိုက်တာမှလက်ကိုသွတ်လို့ပြရတယ်အမေဟုတ်လားတချို့တခါမကြီးတွေသဘေနေကြပြတာကွန်မန့်တွေလိုက်ပြီးပြတာလက်ကိုသွတ်လို့ဟုတ်လားမစင်ညာမှာနဲ့ရိုက်လိုက်တာဖြောင်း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 နဲ့နေတာကိုတော်လူတို့လောက်မရိုက်တဲ့ဘူးတို့ရှိကြံတင်အောင်ပါနော်ဘာခက်လဲဟေ့အင်တာနက်ကဒါကြောင့်မလို့ဦးစင်လေတရားလေးကိုလိုက်ထားလိုက်မှလုပ်နေတာလေလွတ်နေခြင်းဖြစ်ပါတယ်ဒါကြောင့်မလို့တဏှာကြီးနည်းနည်းလေးကြော့မှ15မိနစ်အလုံးကြော့ပါပဲနော်ဟုတ်ပါပြီပရိသတ်ကြီးအသက်လည်းရှင်ပါပြီကံကောင်းပါပြီသောတာလည်းကင်းပါပြီတဲ့ဘေးလည်းကင်းဖို့လိုလားမလိုဘူးလားလိုပါတယ်ဗျာအလုံးပရိသတ်ကြီးပြောဘေးကင်းဖို့လည်းလိုလားမလိုဘူးလားလိုပါတယ်လောကမှာလူတတဝါလူဘဝတကုမှာသက်ရှင်ဖို့နမတိတ်အရေးကြီးတဲ့နောက်တကသောကဆိုရင်တရားတွေကင်းဖို့လိုတယ်နောက်တကအသက်ရှင်ဖို့ဆိုတာကလည်းပဲပြည့်နေပြီးရန်လေးဝိုင်းပြီးတော့နေရရင်ကောင်းပါမလားမကောင်းဘူးတဲ့ဘေးတွေကင်းဖို့လိုတယ်ရန်တွေကင်းဖို့လိုတယ်အန္တရာယ်တွေကင်းဖို့ပါဖြစ်တယ်လိုတယ်တဲ့ဒီကနေ့ကပြည့်နေဘေးရန်တွေများတာလားမများတာလားဘုရားဟောခဲ့တာဘုရားပြောခဲ့တာကတော့သင်တဲ့ယန္တုမျိုးမနာပါလေ၅ပါးတဲ့ဒါပဲနဲ့ဒီကနေ့ခေပြိမ့်နေယန္တုမျိုး၅ပါးကရလာသွားတဲ့နေရာလာတဲ့နေရာမှာလည်းယန္တုမျိုးတွေရှိတယ်အပြောဆိုအလောက်အကိုင်းအနေအထိုင်တွေမှာလည်းပြိမ့်နေယန္တုမျိုးတွေဘေးတွေရှိတာမရှိဘူးလားမြမဇဂဝုံတစ်ခုရှိတယ်ပြိမ့်နေအသက်ကိုပါဆောင်တယ်ညံဆောင်နဲ့ဟုတ်လားဒါလို့အင်းနေတဲ့ရာဒီမှာဆောင်းဆောင်စီစီပြိတဲ့ရေလှချင်းလို့ရေချို့သေရင်ဝမ်းနေစရာမလိုပါဟုတ်လားဒါလို့အေးတာကိုလေလှချင်းကိုလှချင်းလို့ရေချို့တချို့ပြောပါတယ်ဗါတဲ့ရေမချိုးပဲသေတဲ့မှာသာရေချို့လို့သေတဲ့မှာသာပဲအဲ့ဒါညက်ပတ်တဲ့သူတွေပြောတာလေသူတွေပြောတာလေအေးဦးစင်းကတော့တနေ့တခါပဲချိုးတယ်ဆရဏာကြီးတနေ့ကြာကျန်တဲ့အချိန်မချိုးဘူးเนาะဒါကြောင့်မလို့ပြည့်စက်ရေဘာလို့ဘာဆောင်တချို့ကကံမကုန်သေးပဲနဲ့ဉာဏ်မရှိလို့ဘဝတစ်ခုကိုဆုံးရှုံးသွားရတဲ့သူတွေရှိလားမရှိဘူးလားရှိပါတယ်ဒါကြောင့်မလို့ဦးဇင်းတို့ဒါကတော့များအသက်ရှည်ဖို့အတွက်ဘေးလည်းကင်းဖို့လိုလားမလိုဘူးလားဉာဏ်လည်းကင်းဖို့လိုလားမလိုဘူးလားတဏှာတွေကင်းဖို့လိုလားမလိုဘူးလားဒီကနေ့တော်တော်နာလန်ကျေးဇူးရှင်တောင်းပါ မြန်မာနိုင်ငံသမိုင်းမှာအင်မတန်လေးစားကြီးညိုစရာကောင်းတဲ့ဂျေဇုရှင်ဆရာတော်ကြီးတပည့်ရှိတယ်။အဲ့ဒီဆရာတော်ကြီးရဲ့နာမည်ကပရိသတ်ရေရွှေရည်ဆောင်ဆရာတော်။ဘာဆရာတော်လဲဟဲ့။အဲ့ဒီရွှေရည်ဆောင်ဆရာတော်မြတ်ကြီးကသူ့ရဲ့ဤစရာဤစရာတရားနာပရိသတ်ဓရမတွေကိုအန္တရာယ်ကင်းစေဖို့ဂေဝေကင်းစေဖို့ယောဂဗျာတွေကင်းဝေးစေဖို့ယံသူမျိုး၅ပါးငြိမ်းချမ်းစေဖို့စကားလေးခုပြောခဲ့ပါတည်းစကားဗနဲ့ခွန်လေအရှင်ဗျာကြီးစောစောကပြောတော့ကတော့ရှေ့ကိုတစ်ခုပဲဆက်မယ်ဆိုအခုတော့ဆရာတော်ကြီးကိုင်ပေါင်းအကြောင်းများလို့ဗနဲ့မျိုးထွက်လာပြီလေးမျိုးတဲ့တေချာလေးနာဆိုင်အာယုံမြူနာတော်ခတ်သက်သက်သွားမယ်ဘုဒ္ဓဂရမတို့မင်းတို့တည်းရိယောဂတွေကင်းကျင်တဲ့အန္တရာယ်တွေကင်းကျင်တဲ့ကျဉ်းကျဉ်းမာမာချမ်းချမ်းသာသာနဲ့အန္တရာယ်ကင်းစွာဘေးကင်းစွာအနာမျိုးတွေကင်းစွာနဲ့အသက်ရှင်နေတဲ့ဆိုရင်တနေ့လက်ခုပ်၃ခါတီးကြပါတနေ့လက်ခုပ်ဘယ်နှခါတီးမလဲ၃ခါတီးတဲ့ပြိသေလက်ခုပ်၃ခါတီးခိုင်းနေဆိုတာကလက်ခုပ်ဆိုတာပြိသေတစ်ပတ်တည်းတီးလို့ရရဲ့လားလဗနာပတိယရေသောသောကဩဃနာဩဃနာသောရပရိနေယဘိယတိယသံဃယရဏသုံးပါးအာယုံပြုဒုဒ္ဒရကမတွင်လက်အုပ်ချီထားတာလားမချီထားတာလားသောရလက်အုပ်ချီထားသည်ပရိသေဆရာတော်ပြာကြီးကအလုံးမှတ်မိရလွယ်အောင်ပါတိတယ်လို့ပြောတယ်တနေ့လက်ကုပ်သုံးတာတီးတဲ့ဘယ်အချိန်ဒီတရားမှလဲသောရတဏ္ဍောသောအလင်းရောအိယာထပြီကိုယ်လည်းသုတ်တင်ပြီးပြီမျက်နှာသိပြီးပြီဆိုရင်ဘုရားရှင်ရှိအရင်တော်ဗုဒ္ဓံတရဏံကိစ္ဆာမိပါဗျာဓမ္မံတရဏံကိစ္ဆာမိပါဗျာသံဃံတရဏံကိစ္ဆာမိပါဗျာဆိုပြီးတော့ယရဏသုံးပါးကိုယင်ဝဲမှာတွေးပိုက်ခုံတော်တွေအာယုံပြုဘုရားတခါရှိခိုးမယ်ဘုရားဘဏ္ဍာကရှိခိုးမယ်အဲ့ဒါအိယာထားတာချင်း
တခါနောက်တခါပြိနေအလုံးသမားအလုံးဝင်ဝင်ငန်းဒီမှာဘဏ္ဍာထရှိခိုးမယ်တခါထရှိခိုးမယ်ကျောင်းသမားကျောင်းသွားကန်ဒီယုံသမားယုံသွားကန်ဒီအိမ်မူကိစ္စလုံးမယ်တခါဤသမားဤဒီကလည်းအိမ်မူကိစ္စမလုံးခင်စီယုံစီကံသွားမယ်သူတွေကလည်းစီယုံစီကံမသွားခင်ကောင်းမောင်းမယ်သူတွေကလည်းကောင်းမမောင်းခင်သဘောပေါက်လားကြည်ရောကျင်တတ်လားဒါကြောင့်မို့ဦးဇင်းတို့ကတော်မများရွှေရည်ဆောင်ဆရာမကြီးကသူ့ရဲ့ကျေးဇူးရှင်တရားမတွေကိုဒီစကားဟာတန်ဖို့အမိတ်ပြောခဲ့တာလားတန်ဖို့ရှိလုံးတော့လားသို့ဘဝမှာအာကိုစရာနဲ့ကိုယ်ပွဲစရာအာကိုစရာအကောင်းဆုံးကယရနာ၃ပါးကလွယ်တခြားရှိသေးလားဘုဒ္ဓမေတ္တရဏဣညာဏတိဓမ္မောမေတ္တရဏဣညာဏတိသံဃောမိဘုရားတရားသံဃာမတွေ့ရင်တို့ညာရဲ့ဘဝအာဟုတရားရှိသေးလားရှာလို့ကိုတွေ့ပါမလားဒါဆိုရင်မယားကိုကိုယ်ပွဲတရားကိုကိုယ်ပွဲသံဃာကိုကိုယ်ပွဲရမယ်ယရနာသုံးပါးကိုအမြဲတမ်းမလုပ်ရမယ်အာဟုတရားအစစ်တွေတော့ဘယ်နဲ့အဲ့ဒီတရဏဂုံသုံးပါးကြောင့်အပေဒကားတွေပိတ်ပြီးတော့နတ်ပြည်တကားယမပြည်တကားနောက်ဆုံးနိဗ္ဗာန်တကားတွေပွင့်သွားတဲ့ဘုရားဟောတဲ့သာရကဝိလူဇာကြောင့်များစွာရှိတာမရှိဘူးလားရှိပါတယ်အဲ့ဒါတွေကိုနောက်နဲ့ပြင်ဟောပြမယ်ကဲတခါလဲလဲဆိုကြည့်ဟုတ်လားဘယ်နဲ့ယရနာ၃ပါးလောက်အာကိုစရာကောင်းတာတို့ဘဝရှိသေးလားမရှိတော့ဘူးအဲ့ဒါကိုယရနာ၃ပါးကိုမစောကားရပါနဲ့ဘဟုမတရားဟောရင်လည်းဥစဉ်စကားတစ်ခွန်ပြောခဲ့တယ်ဒီမှာလည်းဆက်ပြောပြရစီယရနာ၃ပါးကိုမကြည်ညိုလို့မကိုးကွယ်တာဒီသင်တို့အပြည့်မဟုတ်ပါဘူးယရနာ၃ပါးကိုမကိုးလဲမကိုးကွယ်ယုံလဲမယုံကြည်ပဲနဲ့စော်ကားလာပြီဆိုရင်တော့ဘုသူ့ရဲ့အပြည့်ပဲသင်တို့ရဲ့အပြည့်ဖြစ်သွားပြီသဘောပေါက်တယ်နော်ဦးဇင်းတို့ရဲ့ဒေဒဝါရဗုဒ္ဓဘာသာဒီဓမ္မဝါရကအာရမဝါရလားဟဲ့မကိုးကွယ်တဲ့ပုဂ္ဂိုလ်ဒီဘာကြည့်စေရမယ်လို့ဟောခဲ့တာတစုံတစတစ်ခွန်းတစမှတရားမများကြားဘူးလားကြားပါဘူးကျမ်းစာပိဋကတ်ဒီမှာတော့ရှိတယ်ဓမ္မဂရိကဘုံယူတော်ဟောဘူးလားဓမ္မဝါရလားအာရမဝါရလားအေဟိသတိကိုလာလဲကြည့်ရှုလဲကြားရင်နှစ်သက်ရင်လက်ခံနဲ့မကြိုက်ဘူးမနှစ်သက်ဘူးဆိုရင်သမခံနဲ့အပြစ်ဖြစ်ရလားမဖြစ်ဘူးစော်ကားရင်တော့ဘာဖြစ်သွားပြီရံမှုနေရင်တော့ဒါရောက်လို့ပြိဋ္ဌာန်ရေရဏ၃ပါးဒီပါလဲပြောခရယရဏတရားယရဏသံဃာယရဏပြန်ပြောပါဘုရားယရနာကိုပြိဿယေဒီလိုပြောပြစေရမလို့တဲ့တစ္ဆာ၄ပါးသိတဲ့ပုဂ္ဂိုလ်ကိုဘုရားလို့ခေါ်သည်လောကမှာဘုရားကြီးများလားမများဘူးလားများပါဘူးအခုခေတ်မှာလားဘုရားလက်တည်းကလားသို့သောပြိဿယေတရားတရားဘုရားကြီးလိုက်ကြည့်တဲ့တစ္ဆာ၄ပါးသိလားမသိဘူးလားတစ္ဆာ၄ပါးမြင်လားမမြင်ဘူးလားတစ္ဆာ၄ပါးတရားပြလားမပြဘူးလားပြရင်ဘုရားအမှန်သိရင်ဘုရားအမှန်မြင်ရင်ဘုရားအမှန်သဘောပေါက်လားဒါကြောင့်မလို့သစ္စာလေးပါးမသိဘဲနဲ့တော့ဘုရားလာမလုံးနဲ့လက်ခံလို့ရပါမလားဒါကဘုရားယရနာထားလိုက်တော့ဒီလောက်ပဲပြောမယ်နောက်တစ်ခါတရားယရနာတဲ့ပြိသေရေအလုံးပြောပါယရနာလေတရားယရနာတဲ့တရားကမှန်တမ်းများယရနာလို့ခေါ်သည်ဘုရားဟောခဲ့တဲ့သစ္စာလေးပါးဒါတရားတွေပဲမဟုတ်လားမဂ္ဂင်ရှင်ဘတရားတွေပဲမဟုတ်လားဒါကြောင့်မို့ဒါရမတွေတရားယရနာဒီကနေ့ကိုယ်ပွဲကြီးညိုပူဇော်တဲ့အနေနဲ့တရားပွဲကြီးလုပ်တာမလုပ်ဘူးလားအပြင်းအပြေလုပ်တာလားလုပ်တဲ့လို့လားလုပ်တယ်တော့ဘာပေါ့တယ်တော့တရားတော်ဝင်ပြဖို့ဘော်လွယ်မှုဆိုတာကျင်းပနဲ့ကုသောင်းပေါင်းရပြုနေတဲ့ဓာတ်ကြီးကိုသိပါတယ်တရားနာပရိသတ်ကမှခိတ္တကနာလားအလွန်ကျော်ဒီမှာလာထိုင်ရ၃နာရီပေါ့ဘုန်းကြီးမကြွခင်နဲ့ဘုန်းကြီးဟောတာနဲ့ဘုန်းကြီးပြန်ကြွတာနဲ့ပြဏနာကြီးပဲ၃နာရီပေါ့ဒီတော်ဝင်ပြဖို့မဏိကမှထလောက်တာလားလွန်ခဲ့တဲ့လကလေးကစီစဉ်ထားတာလားအကျိုးစရာကြီးလေးဆိုလို့ရှိရင်နာမည်ကြီးဓမ္မဂရိကနော်နိုင်ငံကျော်ဓမ္မဂရိကတွေဆိုရင်နည်းနည်းချီပြီးတော့ပြင်ရလားမပြင်ရဘူးလားဘာပေါ့တယ်နော်ဒါကြောင့်မလို့လွယ်လားမလွယ်ဘူးလားမလွယ်ပါဘူးတရားယရနာနောက်တစ်ခါပြိဿယေသံဃာယရနာတဲ့ဒိဿယေပြောဘာယရနာလဲသံဃာယရနာဖြစ်ဖို့ဒီတရဏဂုံ၃ပါးကိုတည်နိုင်ဖို့ဆိုတာပြိဿယေလွယ်ရဲ့လားမြတ်စွာဘုရားလက်ထက်တုန်းကဒွေဝါစီကတရဏဂုံတရဏဂုံနပါမြာတာတိဝင်းရခဲ့တဲ့မြန်မာနိုင်ငံသား၂ယောက်ရှိတယ်။မြန်မာနိုင်ငံသားဘယ်နှယောက်လဲ၂ယောက်ပါ။အလုံးသိတယ်တဲ့။လေးစုတပ်ပုံရွှေရဂုံဘုရားရဲ့ဇံတော်အစ်တွေကို
မြစ်စီမာဒေသအိန္ဒိယနိုင်ငံကနေပြိဿယေဘုရားရှင်တန်ကလေအလုကံခရချင်းမြောက်လာတော်ပြိဿယေဇန်တော်ဘနစုဇန်တော်ဘနစုလေးချောင်းထောင်းပါလားရှစ်ချောင်းထောင်းပါလားကျေတော်တော့တမိုင်းပြန်သွားအောင်လက်ပုံရက်ကြီးပြန်မစင်းခဲ့နဲ့ဟုတ်လားဇန်တော်ခရပြေးလိုက်တာဘနစုလဲဟဲ့ရှစ်စုတဲ့ပြိဿယေဘနစုလဲအဲလေးစုဓာတ်ပုံဆိုတာလည်းတို့လေးစုလို့ပြောတော့ပဲတော့ပေါ့လားဒါကြောင့်မလို့အဲ့ဒီမြန်မာနိုင်ငံကဥက္ကလပါသားတွေပဲတဲ့ပြောတဘုံသားနဲ့မြတ်စွာဘုရားကိုတန်ရှိခြင်းရှာကိုယ်တိုင်ကိုယ်ခွင့်ရတာမရဘူးလားမဟုတ်ရောသဘာမုတ်ပြီးမြတ်စွာဘုရားကိုကပ်ခွင့်လှူခွင့်နေရတာမရဘူးလားသို့တော်လည်းပဲပြိဏယေဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိလို့ခေါ်တဲ့ဒွေဝါစိကတရဏဂုံပြောပါတရဏဂုံဝေဝါစီကတရဏဂုံတရဏဂုံနှစ်ပါးသာသူတို့စောက်ပြီးဝင်ရတယ်တဲ့တန်ခံတရဏကိစ္စမိတရဏဂုံတစ်ပါးစောက်ပြီးဝင်ရမသွားရှာဘာဖြစ်လို့လဲတန်ခါမရှိသေးလို့ပြောဘာမရှိလို့လဲအင်းဒီလေဒုရရမတွေဘုရားတတော်ထင်ရှားမရှိပင်မရှိညာတော်လဲပဲဘုရားရဲ့အသက်ဘုရားရဲ့အငွေ့သာသနာရှိနေတော့ယရနာသုံးပါးကိုယ်ပွဲစီကပွင့်ရလားမရဘူးလားတန်ခါတွေလည်းရှိလားမရှိဘူးလားတန်ခါယရဏကိုကိုးကွယ်ခြင်းနဲ့အလေးထားတယ်ဆိုရင်ပြိဿယေရှင်သာမဏေလေးတွေမပြောက်အောင်ထိန်းသိမ်းရမယ်ယဟန်ငယ်လေးတွေမပြောက်အောင်မလုပ်ရမယ်ထိန်းသိမ်းရမယ်တဲ့ဘုန်းကြီးတွေမပြောက်အောင်မလုပ်ရမယ်ကိုရင်တွေပျောက်သွားပြီယဟန်ငယ်တွေပျောက်သွားပြီဘုန်းကြီးတွေပျောက်သွားပြီဆိုရင်ပြိဿယေတန်ခါဆိုရာဖြစ်ပါမလားတန်ခါဆိုရာရှိပါမလားသဘောပေါက်လားဒါကြောင့်မလို့ပြိဿယေရှင်သာမဏေတွေတပြိတပြိနဲ့ဘာဖြစ်သွားပြီလဲကြောက်ကြောက်သွားပြီအားလုံးပြောဘာဖြစ်သွားပြီလဲဘာကြောင့်ပျောက်တယ်ဆိုတာကိုဦးဇင်းတို့တည်းအပြစ်ထိုင်ပြောနေမယ်ဆိုဘယ်လိုမပျောက်အောင်ထိန်းသိမ်းရမယ်လို့ပြိဿယေစဉ်းစားပြည့်ရင်မကောင်းဘူးလားဟုတ်ပါဘူးဒါကိုဒီနေရာကနေဦးဇင်းကတောင်းဝန်ရှိတဲ့ပုဂ္ဂိုလ်တွေဆရာတော်ကြီးတွေကနော်လူပိုင်းဆိုင်ရာပုဂ္ဂိုလ်တွေကဒါလေးကိုဦးဇင်းတို့ကတောင်းဆိုခြင်းလားဒါပေမဲ့ဦးဇင်းတို့ကဘာပါဝါဘာအာဏာဘာမှမဟုတ်တော့ပြောပိုင်မရှိလားမပြောပါဘူးအဲ့ဒါဆိုဟုတ်လားဒါကြောင့်မလို့ဘာကြောင့်ပျောက်တယ်ဘာကြောင့်ပျောက်တယ်ဘာကြောင့်တန်ခါတွေသာသနာမှာမရှိတော့တာမရှိတော့တာအဲ့ဒါတွေကိုလိုက်ပြီးတော့အပြစ်ရှာပြောနေမယ်ဆိုဘလို့ထိမ့်သိရင်ကောင်းမလဲလို့ဆွေးနွေးတိုင်မရရင်မကောင်းဘူးလားကောင်းပါတယ်ဒါကြောင့်မလို့ပြိဿယေစာသင်ဂိုက်ဒီမှာဒီနဝဉ္ဇမှာစာသင်ဂိုက်ဒီရှိတာမရှိဘူးလားရှင်းသားမနေသေးဘူးမပျောက်တော့ဒကာရမညာရဲ့တောက်အောင်ပါသဘောပေါက်လားဇေရိုကြီးကပြောတယ်ရေတောင်းပါတဲ့ညတိုင်းလည်းမကောင်းဘူးတဲ့လိုတိုင်းလည်းမကောင်းဘူးတဲ့တိပိတိပိရေတောင်းပြီဆိုရင်လိုအပ်သလောက်ပဲရေတောင်းပါတဲ့လွန်သွားရင်လည်းဘာဖြစ်သွားလဲသိတတ်တယ်တဲ့အဲ့တော့ဦးစင်းငယ်ကြီးတစ်ပါးကပြောတယ်ဟေ့လိုကမေးတာပင်နေတဲ့လိုကဘာပင်နေလဲဆိုတော့ရေစိတ်ကြိုက်လောင်းပေါ်သူဆိုလိုတဲ့သဘောကနော်အဲကြောင့်မလို့ဦးစင်းတို့ဓမ္မတွေတန်ခါယရဏကိုတကယ်စစ်မှန်တန်ဖိုးတာကိုယ်ပဲကျင်းတယ်ဆိုရင်တရဏဂုံသုံးပါးကိုသာဝရရသဆုံးတိုင်းတည်တံ့ခံရခြင်းနဲ့ဆိုရင်တော့ဒီကိဘုံမြင့်ဥတည်ငင်ရနေတဲ့သံဃာတွေရှင်သာမဏေတွေမပြောက်အောင်ထင်းထင်းကိုလိုလားမလိုဘူးလားယဟန်ငယ်လေးတွေမပြောက်အောင်ထင်းထင်းကိုလိုလားမလိုဘူးလားဘုံကြီးတွေမပြောက်အောင်ထင်းထင်းကိုလိုလားမလိုဘူးလားဆိုတော့တဝုတယောက်တည်းထင်းထင်းရမှာလားအလုံးလက်တွဲရမှာလားတပါပေါက်တယ်နော်ဒါဆိုရင်ဒီလောက်ပဲပြောပြရစီတနေ့လက်တော့၃ငါးတိမနေ့အိယာရတခါတိအလုတ်ငဝင်ငါးတိတခါတိပြီးတော့တနေ့ကောင်လုံးသမျှပင်မမိုးချုပ်တော့မှဖြစ်မယ်အိမ်မယ်အိတ်ခံနေမှာတခါဒီတခါတိဆိုတာပြိဿယေလက်တော့ကြီးထိုင်ပြီးမနေနဲ့အယူဆိုပြီးတော့ရွာသားကြီးပို့လိုက်မယ်ဟုတ်လားဘာလို့ရမလဲဘောဓတရဏံကိစ္ဆာမိဓမ္မတရဏံကိစ္ဆာမိသံဃာတရဏံကိစ္ဆာမိဆိုပြီးတော့ပြိဿယေဘာရှိကိုခိုင်းတာရွှေဆောင်ဆရာတော်ဗျာကြီးကသူရဲ့ဒကာရမတွေကိုပေးကင်းစေဖို့ပြန်ကင်းစေခြင်းလို့တနေ့သုံးကလက်ကောင်ဒီခိုင်းတာခရီးသုံးကရှစ်ခုခိုင်းတာဒါဆိုရင်ပေးကင်းမဲခွဲ့ရန်ကင်းမဲခွဲ့အန္တရာယ်တွေကင်းသောကတွေငြိမ်ပြီးတော့အသက်ရှင်မယ်ရွှေဆောင်ဆရာတော်ဗျာကြီးပြောခဲ့တာမပြောခဲ့ဘူးလားဖြတ်တော့တော့သွားပါမယ်ဆိုမှဒီနေရာတွင်ကြားနေတယ်ပြိတ္တနောက်တကပြိဿယေရွှေတော်ဆရာတော်ဗျာကြီးနံပါတ်နဲ့စကားပါပြောလေငါငင်းများလေနေတိုင်းစာဘာဟင်းများစာဘာဟင်းများငါတလောက်ကြိုက်လားဘာကြိုက်လဲငါသူတွေလေးကြိုက်တယ်အယုံမစိုးဘူးကိုတော့ဟုတ်လား
ငါယင်းများလည်းနေရိစ္ဆာဆိုရပရိသေယိတရိစ္ဆာငါတတဝရေကိုသက်ပြညင်စေချက်ပြုလောကျော်ပြီးစားခိုင်းတာမဟုတ်ဘူးတဲ့ပရိသေယိလူသီလလို့ခေါ်တဲ့ပင်စားသီလ၅ပါးသီလကိုအမြဲတမ်းမလုပ်ခိုင်းတာစောင့်ထိန်ခိုင်းတာပရိသေယိပြောမလုပ်ခိုင်းတာလူသီလပဏပါရှိတယ်ဘကဟုပရိသေယိ20ရှိတယ်လူသီလပဏပါလေတေချာမှတ်လိုက်ကိုယ်တိုင်းတိုက်တွန်းချီးမွမ်းစိတ်တူဘဏပါလေပါဏာတိပါဒသုဝတ္တမသနဲ့ကိုယ်တိုင်းနဲ့မသနဲ့တတ်ဖို့လည်းမတိုက်တွန်းနဲ့တတ်နေတဲ့သူတွေကိုလည်းမချီးမွမ်းနဲ့တတ်ပြန်နေတဲ့သူတွေကြည့်ပြီးတော့လေကိုယ်ကသဘောမချမ်းနဲ့ပါဏာတိပါဒဓမ္မရှင်းလိုက်တော့ဘဏပါလေ၄၅၄လုတိလဘဏပါလေအမလေးအရှင်မယားရဲ့၅ပါးတော်မနဲ့ဘုပါဘုကပေါက်ဒီကပြည့်တဲ့20ဆိုရင်တော့တပည့်တော်တို့ဘဝဝေးရှာပြီဟုတ်လားပြည့်တဲ့ရင်၅ပါးတော်ဘုကပေါက်ဒီကပြည့်ဟုတ်လား20တော်ဆိုရင်ဘာဖြစ်သွားပြီလဲကိုယ်တိုင်ကြိုက်တော့ခြေမောစိတ်တူတဲ့ကိုယ်ကိုယ်တိုင်လည်းမခိုးနဲ့သူများလည်းမခိုးခိုင်းနဲ့ခိုးနေတဲ့သူတွေကိုလည်းမကြီးမွန်းနဲ့သူများခိုးနေတာမြင်တာတွေ့ရင်လည်းသဘောမကြည့်အောင်အဲ့ဒါဆိုရင်ကိုလုတာနဲ့အတူတူဟုတ်လားမဟုတ်လားဒါကြောင့်လို့ပြိဿရဲ့ငါယင်းများလည်းနေတိုင်းစားဆိုရလုတ်သီလငါးပါးသီလအကျဉ်းချဲ့လိုက်တော့မနစေ20လို့ခေါ်တဲ့လုတ်သီလကိုစောင့်သိမ့်လိုက်တာဒါကြောင့်လို့ပြိဿရွေတော်ကျော်ပြကြီးကဘုရားရမတို့အန္တရာယ်တွေကြီးကြီးနဲ့ရန်တွေရှင်ရှင်နဲ့ဘဝမှာအေးချမ်းချမ်းနဲ့သောကကင်းပြီးတော့အသက်ရှင်ရင်ကြရဲဆိုရင်ငါရင်များလက်နေတိုင်းမလုပ်မဲ့ဝရုဏမိသားစုတရံသုကမိသားစုတောင်ပုတ်ကလာပမိသားစုငါရင်နေတိုင်းစားနိုင်ရပါစေသဘောပေါက်လားဒါဆိုရင်ဟိုလေးဦးကိုတော်ကညကပြောပါတယ်ငါရင်နေတိုင်းစားမနဲ့ဆွေးချင်းဆွေးဆမ်းပြစီမတော်နဲ့တော့ဟုတ်လားငါရင်ဆိုတာဘာတိလားငါးပါးတိလားဆိုမလုပ်ခိုင်းတာလေဒါဆိုရင်ပြိဿရွှေဆောင်ဆရာတော်မြတ်ကြီးရဲ့စကားလေးခုပြောမယ်ပြောတာအခုဘဏ္ဍခွန်ပြီးသွားပြီ။နောက်တစ်ခါနံပါတ်3ကတော့ဘုဒ္ဓဂရမတို့မင်းတို့ဘဝအန္တရာယ်ကင်းရန်လွယ်ရှင်းကောင်းကျိုးချမ်းသာတွေပြည့်စုံပြီးတော့ဘဝတသက်ရှင်ရင်းရတယ်ဆိုရင်နေတိုင်းရေအေးတွေနဲ့တောက်သုံးညာ။ဘာတွေလဲတောက်သုံးညာ။ရေအေးတဲ့ပြိဿရဲ့ဘာအေးလဲရေအေးဆိုတာဘာကိုပြောမဲ့ဒါကိုပြောသည်ဘာကိုပြောလဲမေတ္တာသည်အင်းရတဲ့မေတ္တာသည်အင်းရတဲ့ရေကလေးနဲ့ရေပမာတူတဲ့လောတော်များစွာတတဝါကျမ်းမာကြပါလိမ့်ချမ်းသာကြပါလိမ့်တို့မိသားစုစားနိုင်သလိုပဝန်းခြင်းစားနိုင်ကြပါစေတတဝါတွေစားနိုင်ကြပါစေသဘောပေါက်လားငါတို့တွေကျင်းကျင်းမာမာချမ်းချမ်းသာသာပြည့်ပြည့်စုံစုံနေရတယ်လို့တခြားတခြားသတ္တဝါတွေလည်းပြည့်စုံကြပါစေမေတ္တာလားအမေတ္တာလားမေတ္တာထားရမလားမထားရမလားဒါပေမဲ့ပြိဿကြီးလောကကြီးမေတ္တာတွေစိတ်သုံးလာတဲ့အခါကျတော့ပြဿနာတွေညောင်များစွာတက်လာမတက်ဘူးလားယံတွေဖြစ်တယ်ရုံတွေရောက်တယ်ခက်တွေရောက်တယ်ရောက်လားမရောက်လားမေတ္တာရှိလို့လားခေါင်းမလို့လားကမေတ္တာကလည်းပြိဿကြီးသုံးမျိုးနော်ကာယကမေတ္တာဝစီကမေတ္တာမနောကမေတ္တာအထီးရောက်ဆုံးကတော့ပြိဿကြီးမနောကမေတ္တာနဲ့ကာယကမေတ္တာကျမ်းပါပါစေချမ်းသာပါစေလို့ဘာသာတာဘယ်လောက်ပဲပို့ဖို့ပြိဿကြီးစိတ်ထဲမှာပါဖြစ်ပါမလားကိုကြီးစရာရှိရင်မကိုကြီးပဲနဲ့လက်ပိုက်ကြည့်နေလို့ဖြစ်ပါမလားလဲနေတဲ့သူကိုထူမယ်သဘောပေါက်လားရှိုင်နေတဲ့သူကိုတဲ့ပေးမယ်လိုအပ်နေတဲ့သူကိုပြည့်စည်ပေးမယ်အဲ့ဒါကာယကံမေတ္တာပြိဿရေပြောပါမေတ္တာလေဒါဆိုရင်မေတ္တာဒီ၃မျိုးကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာရွှေဆောင်ဆရာဘုရားကြီးကသုံးရတဲ့ဒီကရမတွေကိုပြောပြီးတဲ့ဘုရားရမတို့ဉာဏ်ဉာဏ်မှာမှာဉာဏ်ဉာဏ်သာသာနဲ့အနာယောဂါဖြင့်ဝိအန္တရာယ်တွေကင်းပြီးတော့အသက်ရှင်ရှိခြင်းရတဲ့ဆိုရင်ရေအေးများလေနေတိုင်းသာပါရမီနေတိုင်းတောင်းမယ်ဝရုဏနဲ့တရာသုကမိသားစုရေအေးတွေနေတိုင်းတောင်းလုံးနိုင်ရပါစေလို့သာနာပြုမိမောင်းထိုးခဲ့ပါတယ်ရေအေးတော့ဆိုတာပါဖို့ခိုင်းတာမေတ္တာဗနမျိုးလဲကာယကံမေတ္တာ
ဲ့ဒီထဲမှာအရေးကြီးတာကမနောကံမေတ္တာနဲ့ကာယကံမေတ္တာတချို့ကဗဇ္ဇကရာမပုတ်ပေမဲ့စိတ်ထဲကမေတ္တာရှိတယ်တချို့ကဗဇ္ဇကရာမေတ္တာမပုတ်ပေမဲ့ကုညီတရားရှိရင်ဝင်ပြီးတော့ကုညီတယ်တရားပွဲမှာသုပါတယ်ပရာဟိတာလုပ်တယ်မှာသုပါတယ်ဘုံရင်ပင့်တာလည်းသုပါတယ်လမ်းကင်းတာလည်းသုပါတယ်မိတိုင်းဆိုင်တာလည်းသုပါတယ်သာသနာအလံထောင်တာလည်းဗာမေတ္တာတွေလည်းကာယကမေတ္တာပဲလည်းရောဗာမေတ္တာမပါတဲ့သူတွေကဗာမရှိလို့ဝရုဏလံသတ္တယကွက်မှာမေတ္တာခေါင်းမာတဲ့သူတွေရှိရလားမရှိပါဘူးဗျာအဲ့လိုကြီးနော်အဲကြောင့်လို့လည်းရေမေတ္တာခေါင်းမာရင်လောကကြီးကမဲသွားမှာလားဖြူလာမှာလားမဲသွားမှာမှောင်သွားမှာလားလင်းသွားမှာလားလောပရိသတ်တွေကအလင်းနဲ့အမောင်ပဲအားကြိုက်အမောင်ရိတ်ခေါ်တဲ့သူတွေကကောင်းတဲ့သူတွေလားဆိုးတဲ့သူတွေလားဘုရားမြတ်စွာဘုရားသစ္စာလေးပါးမိမောင်ထိုးပြပြီးတော့30ဘုံမှရှိရတဲ့တတဝါတွေကိုသစ္စာအလေးရောက်သာသနာအလေးရောက်မိမောင်ထိုးခဲ့တာအမောင်တွေကဘာလုပ်ခဲ့တာဆွဲထုတ်ခဲ့တာဘာလုပ်ခဲ့တာလဲအမောင်ကလေးမျိုးငရဲ့ပြိဋ္ဌာန်ဖြစ်တာအတူတကယ်တဲ့ဗျာအမောင်ဘာနဲ့မျိုးလဲအမောင်ကြောက်ဖို့လိုတယ်နော်အမောင်ရိတ်မဖို့မိစေနဲ့နော်ဒါကြောင့်မလို့မောင်ရိပ်ခိုးရင်ပို့ကိုတွေးလိုက်တော့ငါမောင်ရိပ်ခိုးမိပြီဆိုရင်ကောင်းတဲ့သူလားမကောင်းတဲ့သူလားမကောင်းတဲ့သူပို့ကိုတိတာနဲ့ချက်ချင်းအလင်းရှိတဲ့နေရာကိုချက်ချင်းထွက်လာဖို့လိုလားမလိုလားလိုပါတယ်ဗျာဒါကြောင့်မလို့ဘာတွေလဲဒီတိုင်းတောက်ရမယ်ရေအေးလေးလေးနေတိုင်းတောက်ရွှေသောဆရာဘုရားကြီးကပြေနေဇကလေးကိုနောက်ဆုံးတခွန်ကတော့တောင်မွေသုံးချောင်းနေတိုင်းထောင်တော်မွေသုံးယောက်ဘာလို့ပါလို့လဲနေတိုင်းတော့တဏျေထဲကနေတိုင်းလားနေတိုင်းတော့တခါတည်းလားခဏခဏလားခဏခဏပဲလားအမြဲတမ်းလားတလားတည်းလားတစ်လုံးလားဘာထောက်ခိုင်းလားတောင်မွေသုံးယောက်ထောက်တဲ့အဲ့ဒီတောင်မွေကဘာလဲဆိုတော့အနိစ္စလက္ခဏာတောင်မွေခေါ်သည်ဒုက္ခလက္ခဏာတောင်မွေခေါ်သည်အနတ္တလက္ခဏာတောင်မွေအမလေးဟဲ့ခေါ်သည်လို့ပါဟုတ်လားလူမင်းနေတာဟုတ်လားကိုတော်လေးကဆွဲဆွဲငင်းငင်းနဲ့ငါတို့အိတ်ကောင်းတာဟဲ့ဟုတ်လားအနေဇာလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာလက္ခဏာယင်းသုံးပါနေတိုင်းထောက်တဲ့ဗမာထောက်ရမှာလဲမလေးပြထားတယ်လေဒီမှာကြည့်ပါဗမာထောက်ရမှာလဲကိုတော်ရှိမှာထောက်အဲ့လိုတော့မပြောနဲ့ခန္ဓာမှာထောက်လို့ပြောရမယ်ပမာထောက်ရမယ်ကိုယ့်ရဲ့ဌာန၅ပါးယုံတဲ့နေရာအိဋ္ဌာမမြဲတဲ့သဘောပြလားမပြဘူးလားသဘင်ပြူတာအိဋ္ဌာလားအိဋ္ဌာလားမြဲတာလားမမြဲတာလားမြဲတာပါဒုက္ခကြီးမှမြဲရင်ပြိဿရဲ့မရင်မိုးတွေကသမင်းတခါစားတစ်သလုံးပြီးမှာပေါ့အခုတော့သမင်းကခဏခဏစားရလားမစားရဘူးလားစားလားမိုးသိမ့်မှုကခဏခဏဖြစ်လားမဖြစ်ဘူးလားပြပြင်းပြပြင်းပြဆိုတော့ပြိဿရဲ့ချင်းချက်အနေနဲ့တို့ဟာမြဲတာလားမမြဲတာလားခန္ဓာကိုယ်ကြီးကမမြဲတဲ့သဘောတရားအေးတဲ့ပြနေတော့ခန္ဓာကိုယ်ကြီးကျင်လာဆိုတော့ဟောဟုတ်လောကမှာရှိတဲ့မြင်မြင်လာမြသင်္ခါရအရာဝတ္ထုတွေမြင်လာမမြင်လားတရားစဟောတော့ကပြောတဲ့ကိုယ်စင်းရဲ့အတန်အခုရှိသေးလားအခုထွက်တဲ့အတန်နဲ့အရင်တုန်းကပြောလိုက်တဲ့အတန်တူရဲ့လားတကူပြီးတကူပါဖြစ်သွားတာပျောက်ပျောက်သွားတာပျောက်ပြီးတော့ဒီတိုင်းနေလာပြန်ပြီးတော့မဖြစ်ဘူးလားဖြစ်တယ်ဖြစ်ပြီးတော့ပြက်တယ်ပြက်ပြီးလို့ပြီးသွားရင်တော့ကိစ္စမဖြစ်ဘူးပြန်ပြန်ဖြစ်လာလို့ဒုက္ခတွေဖြစ်လာမဖြစ်ဘူးလားဆိုတော့ပြိဿရေတခါစာလို့တခါထည့်ပြီးလို့ဘိုက်ဝသွားတာကိုသာဝရဖြစ်ရင်ကောင်းတာပေါ့အခုတော့သူကထက်ကနက်ကစာတော့ရှာရဖို့ရဒုက္ခမများဘူးလားဘောပေါက်လားအနိစ္စကြောင့်ပါဖြစ်တာဒုက္ခဖြစ်တာအနိစ္စမမြဲတာများလေဒုက္ခရောက်နေပဲမမြဲတာများလေဒုက္ခရောက်နေပဲအိန္ဒြေဆောက်တာတစ်သလုံးနေရပူပေါင်းဘူးလားအခုတော့ခဏခဏဝိပါဘောကယောဒီကဘောကယောဒီကကျန်ကပြဲကျန်ကပေါက်ကိုင်းကရိုင်းနဲ့ခြားကတက်နဲ့ပြိတ္တိခဏခဏမမြင်ရဘူးလားဒီခန္ဓာကိုယ်ကြီးကတော့မြင်ရလားမမြင်ရဘူးလားစီကံအခုဦးဇင်းတို့ဓာတ်ရိုက်လိုက်ပါဦးအတက်50ရှိတဲ့ဓာတ်ရိုက်တယောက်နဲ့မိုက်တယောက်စီကံအခါ50ကလာမလာဘူးလားအကဟုတ်အမှုကိစ္စတွေညာစွာကျုံရလားမကျုံပါဘူးလားအဲ့ဒါပြိတ္တိမမြဲတာများလေဒုက္ခကြီးလေပဲသဘောပေါက်လားမမြဲတာများလေဒုက္ခကြီးလေပဲအဲ့ဒီအနိစ္စမမြဲတဲ့တောင်းပွဲတစ်ချောင်းတောင်းဩမမြဲဘူးပဲပြင်းရင်ပြတ်ပါပဲပြတ်ပြီးရင်လည်းပြတ်ပြေအောင်ပါပဲဒါကြောင့်မမြဲတဲ့သဘောတရားပဲမမြဲတာများရင်ဒုက္ခဆင်းရဲပါပဲလေတွေးလို့ရတာမရဘူးလား
ဒုက္ခတွေများလာတဲ့ဆင်းရဲဆင်းရဲတာမပြည့်လို့ဆင်းရဲတာလေကိုယ်လိုလိုက်လို့လားသူ့လိုသူသွားလို့လားကိုယ်လိုလိုက်ရင်ပြိတ္တရေဆင်းရဲမှာလားချမ်းသာမှာလားအေးခေါင်းဝန်းမပြူနဲ့မပြူဘူးလေသွားမကြိုးနဲ့မကြိုးဘူးလေခါမနာနဲ့ဒုမကိုက်နဲ့ဆိုရင်မကိုက်ဘူးမနာဘူးလေချမ်းသာနေမှာပေါ့ပြိတ္တရေအခုတော့ကိုယ်လိုကုမလိုက်မယ်နဲ့ခန္ဓာ၅ပါးယုတ်နဲ့တရားကြီးရောပတိတိရူပတ်ယုတ်တရားကြီးဖောက်ပြန်တတ်တယ်တဲ့သူသဘောသူဆောင်တော့အငြင်းတွေပေါက်ပြန်နေတာကိုကိုယ့်ရဲ့နန္တရားအသိစိတ်ကလက်ကြည့်တော့မှတ်တဲ့အမှတ်ရှိတော့ပြိတ္တရေတောင်ဝေးသုံးယောက်ထောက်ကြည့်လားမထောက်ကြည့်ဘူးလားဟုတ်ကဲ့ဒါဆိုရင်တောင်ဝေးသုံးယောက်လေးဘာလို့ရမလဲဗမာထောက်ရမယ်ခန္ဓာမှာထောက်မယ်အဲ့ဒီတောင်ဝေးသုံးယောက်ကဘာတောင်ဝေးတွေလဲအိဋ္ဌတောင်ဝေးဘယ်ဆရာတော်ကြီးပြောခဲ့တာရွှေရည်ဆောင်ဆရာတော်ကြီးကသူ့ရဲ့တပည့်တော်ဓမ္မတွေကိုအိုးဓမ္မတို့ကျင့်ကြံမှမှကျင့်ကြံသာသာနာမျိုးကိုယ်တဲ့ကြောင့်မှကင်းယောဂဗျာတွေကင်းပြီးတော့အန္တရာယ်တွေကင်းပြီးတော့အသက်ရှည်စီရှည်ခြင်းရတယ်ဆိုရင်သကပဏ္ဏဖို့ပြောခဲ့တာပြန်ပြောမယ်လက်ကောင်းသုံးကသုံးရမယ်ပြီးရမယ်ပြီးတော့ငါးခင်များတယ်ဧအေးများလဲပြီးတော့တောင်းဝေးသုံးယောက်နေတိုင်းထားတဲ့သကဗနပံမိဘပါနာယံလိုအာလုံတရသူကမိသားစုဝရုဏာလမိသားစုတောင်းဥက္ကလဘမိသားစုတွေကြံမှာကြပါလိမ့်ချမ်းသာကြပါလိမ့်ဘေးဘရားတွေဝေးကွာလို့တဏှီတွေကင်းလို့အနာမျိုး96ပါးယံလိုယောဂဘာမှာကယံအလုံးကကင်းဝေးပြီးတော့ရွှေဆောင်ဆရာဘုရားကြီးပြောခဲ့တယ်ဟုတ်ကဲ့ဆုံးမခဲ့တရားသက်က၄ခုကိုပြိသိတရားနာမယ်စောစောကဗာပြောခဲ့တယ်တရားဆုံးရင်ပြရမယ်တဲ့အခုတော့ပြောပါပြီဗျရွှေသက်က၄ခုဘာသက၄ခုလဲရွှေသက်က၄ခုရွှေဆောင်ဇေရောပြန်ကြီးကအင်မတန်ကြီးမားတဲ့မေတ္တာနဲ့တန်ဖိုးရှိတဲ့ဇာတ်ကရွှေတဲ့တန်ဖိုးရှိတဲ့အတွက်ကြောင့်ပြိသိဒီကနေ့ကျတရားနာမယ်ကဗာနဲ့လေသဘောကျရဲ့လားမကြရင်နောက်တစ်မျိုးထပ်ဟောမလို့ပါဟုတ်လားကိုရောကြပါတယ်ကြပါတယ်ပြင်းပြင်းဆင်းပါဟုတ်လားဒါကြောင့်မလို့ပြိဿယတရားနာမယ်ပေါ်ပြီးပါလေရလေရွေးရတာလေးကိုအမြင်ပြီးတဲ့ဒီရဒီကနေ့ညာဟောနာညီညိုကြတဲ့တို့ကုသိုလ်တွေနေရတာညာရတာတံပေါင်းဖြတ်လို့ရရဲ့လားမရဘူးတဲ့ဓမ္မတွေကျင့်ကြံမှာမှာကျင့်ကြံသာသာနဲ့ဝရုဏသံတောဂလာပါတတသုခမိသားစုတွေဘဝမှာငြိမ်းချမ်းစွာဖြင့်သောကတွေကင်းဆိုရင်တွေကင်းပြီးတော့အသက်ရှိကြပါစေလို့ဟောဒီဝန်ကျင်မှာတရင်သုံးနေတဲ့မြတ်စွာဘုရားရဲ့သာသနာမှာပရိယတ်ပฏิပတ်ကံတဒုရဝိပဿနာဒုရဒုရနာပြအကျင့်ကြံနေတဲ့ဆရာတော်သံဃာတော်များရဲ့မေတ္တာအာမိသခံယူရင်းနဲ့တရားအဆုံးသတ်မိကုန်ချုပ်ရအောင်ဧတိတံသုတဗုဒ္ဓေနသုနေတဝါဓမ္မတေသနံအဘိနရဏစိတ်တေနသာဓုသာဓုတိပါတတံသာရဝတ္တယနာလာကြပါတဲ့ညာတကတကမပေါင်းသူတော်ကောင်းတို့တုံးမေသင်သူတော်ကောင်းအပေါင်းတို့သည်သုတဗုဒ္ဓေနဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘဂဝတ္တဗျာဗျာကိုပေးစွမ်းတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီးဤတန်တိကံအထံတော်၌ဒေသိတံတဆင့်ခံကဟောကြားပါပေသောဣမံဓမ္မဒေသနံရွှေသက္ကလေးကိုအမိပေးတဲ့ဤတရားဓမ္မဒေသနာတော်ကိုလူနေတော်ကောင်းစွာနာယူကြည့်ကြကုန်သည်ဖြစ်၍အဘိနရဏစိတ်ဒေနအလောနှစ်သက်ရွှင်လန်းဝမ်းမြောက်ဝမ်းသာပိတိကြာကြကုန်လည်းတာတုတာတုတိတာတုတာတုတာတုလို့ခေါ်တော်သူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကျွေးကြောတန်ကိုဘာသာတန်သုံးကြိမ်သုံးဝနှုတ်မြတ်ခါ၍ကောင်းစွာမသွေကျူရင်လိုက်ကြကုန်ရတော်တည်း